ကျေးဇူးတော်ရှင်ဧကမဟာပန္တိတာမိုးကုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပိယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်31ရက်12လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတောတာပန်ဖြစ်ဖို့နှစ်ချက်တရားတော်ရဟန်းနှစ်ပါးတို့မေးကြညမ်းကြတော့သူတို့ကိုယ်တိုင်လည်းသံဃာရိပုတ္တရာလည်းရဟန်းတာရှိသင်္ကတိကလည်းရဟန်းတာရှိသင်္ကတိကရဟန်းတာဖြစ်များတယ်လေသံဃာရိပုတ္တရာမေးလိုက်သင်္ဃာသောတာပန်စပြီးကြတော့ပြီးကျင်းလို့သောတာပန်ဆိုတာသမာဓိရှိမမှန်ကန်ကန်ဖြစ်ဖို့ရသောတာပန်ပြီးကျင်းလို့ရှိရင်သောတာပန်ဖြစ်ဖို့ရသံဃာဘုံသားလိုပါကလေးလို့ဆိုတော့သင်္ကတိကရမေးတယ်မေးတယ်နိုင်ငံရဲ့ကိုယ်ရတဲ့သံဃာတွေမှတ်ရမှာပြီးပြီးတော့မေးတယ်မှတ်ပါဒီကရဏန်းကဖြစ်ပြီးကြတော့လာတော့အမေကရတဲ့ပုဂ္ဂိုလ်နိုင်ငံမှာသားတယ်လို့သတ္တကံအဖြစ်ဟာသိရင်ပြီးကြလားနေတယ်လို့သင်မှဆိုရင်လည်းသံဃာရိပုတ္တရာလည်းအဖြစ်ပေးမှာဒါကြောင့်သတ္တကံဒီကနေ့ရှင်းဘုရားဓမ္မရိပုစမဒီကလေးဆိုပါတယ်အဲ့ဒီဓမ္မရိပုဖြစ်ခြင်းအကြောင်းကိုဒီတော့အာမင်းရှိပါလို့သင်္ကုတ္တိကမေးတော့ရှင်မရိပုတ္တရာကသတ္တကံဒီကဓမ္မရိပုကတော့ဘွားတော့မှန်မှန်ကန်ကန်ဖြစ်ဖို့ရတော့ကိုယ်နဲ့လျှက်တတ်တဲ့တရားကိုနာမှုမိမိနဲ့လျှက်တတ်တဲ့တရားကိုနာမှုဒါကြောင့်ဒီမှာတကမိမိနဲ့လျှက်တတ်တဲ့တရားကိုနာမှုလျှက်တတ်ဆိုတာကတစ်ခုစိတ်ရှိမှမဟုတ်ထိုက်တယ်ရှိတယ်တစ်ခုဝေဒနာရှိမှမဟုတ်ထိုက်တယ်ရှိတစ်ခုရုပ်ရှိမှမဟုတ်ထိုက်တယ်ရှိဒါကြောင့်ကိုယ်နဲ့လျှက်တတ်တဲ့တရားကိုနာမှုကသင်္နံပါတရားနာမှာတော့မရှိဘူးပေါ့ဒါတော့အမှန်ကန်ဓမ္မရိပုဖြစ်ခြင်းလို့ရှိရင်သင်ရဘယ်လိုများလိုပါလဲဘယ်လိုများဖြစ်ခြင်းမှဘယ်လိုကြမ်းမြင့်မှသောတာပန်ဖြစ်နိုင်မှာမလဲလို့nóiတဲ့အခါကျတော့ကိုယ်နဲ့လျက်ပတ်တဲ့တရားနာမှုกว่าသံဃာရိပုတ္တရာပြည့်နေမှာဆိုလိုက်ဒါနဲ့ဆိုပါလေကိုယ်နဲ့လျက်ပတ်တဲ့တရားနာမှုဆိုတော့တတိကံ၄ပါးရှိဒီကဘယ်နာရှိမှသင်္ချာဒီကလည်းစိတ်ရှိမှသင်္ချာဒီကလည်းသစ္စာရှိမှသင်္ချာဒီကလည်းဇာနုပဒနာဆိုတဲ့တစ်ခုခုကိုရှိမှသင်္ချာအဲ့တော့သူသင်္ချာတာကသူ့ရဲ့နဲ့သူလာတာဖြစ်ပြီးကြတာနေတော့အာရမရမတွေဒီကအတိုင်းကိုယ်နဲ့လျှောက်တတ်တဲ့တရားနာမှုဟာသင်္နံပါအရေးကြီးတယ်ကိုယ်ရဲ့နဲ့လျှောက်ရတဲ့တရားနာမှုကသင်္နံပါလို့မှတ်ပါကောင်းတယ်တဲ့ဒါကြောင့်သင်္ရားတဲ့ဒီကဘာပဲလားတဲ့သတ္တဗံဒီကနေ့ဆိုရင်ဒီကဘာတရားနာတာနဲ့ပဲသိစ္စာပြီးတော့မှလားလို့သင်္ကုတ္တိကလည်းဆက်မှုမပြီးသေးဘူးကွာတရားနာကိုယ်နဲ့လျှောက်တတ်တဲ့တရားနာရုံညှနေတယ်မပြီးဘူးယောနိကတတိကာရာဆိုတဲ့နှလုံးသွင်းမှန်မှုလေးတဲ့ဒုတိယဆက်ဆက်ပါဦးနှလုံးသွင်းမှန်မှုလေးကဒုတိယဆက်နှလုံးသွင်းမှန်မှုကဒုတိယဆက်တဲ့အာရမဓမ္မတွေနှလုံးသွင်းမှန်မှုကဘာလဲဒုတိယဆက်ကိုယ်နဲ့လျှောက်တတ်တဲ့တရားနာမှုကပထမဆက်နှလုံးသွင်းမှန်မှုကဒုတိယဆက်ဒီနှစ်ချက်နဲ့ပြည့်စုံဖို့ကလိုတကွာတဲ့ဒီနှစ်ချက်နဲ့ပြည့်စုံလို့ရှိရင်သတ္တဗံသူဝေဟာဟာဖြင့်ဒီငါနှစ်ပါးကိုရှိပါတယ်လို့ရှင်သာရိပုတ္တရာကရှင်သုတ္တိကဆိုတဲ့ရန်တာနိုင်ငံနှစ်ပါးတွေအတွက်အခြေနှစ်ခုပြောခဲ့တာလေဘုရားဓမ္မတွေလေးလေးနက်နက်မှတ်ပြီးကြတာကိုယ်နဲ့လျောက်တဲ့တရားနာမှုနှလုံးသွင်းမှန်မှုဒီနှစ်ခုရှိလို့ရှိရင်သတ္တဗံအမှန်ကန်တဲ့သမာဓိရှိဖြစ်ပါတယ်ကွာလို့သိသိချာချာဟောအဲ့ဒါကြောင့်ဘာပါရမီမမလိုဘူးလို့မှတ်လိုက်သမ်းတပည့်ကြ
ပါရမီလေးဆိုတာကလောရံပြရပါလို့ကိုကလောရံပြရပါလို့ဟုတ်လားအတူတူစုစုပြရပါလို့ငါပရိယာမူလာတော့ရံတော်ကြီးကိုပြရပါလို့အစရှိသူနဲ့ဒီတောကံဒီညမတာပဲနဲ့ဂုံကြီးတွေကလိုချင်လို့ရှိရင်တော့ဖြင့်ခဏငါကမတုံးတဲ့ကဘာတုံးတဲ့ကဘာတုံးဆိုရလောက်ကြတယ်နော်အားဒီကလည်းဆိုဗျာသံဃာရှိတာလည်းမကျတော့ဘာလို့လဲဆိုတော့မရှိကြပါဘူးမိဘနဲ့ဆာကြလို့ရှင်ဘုံကြီးနဲ့လည်းငွေညင်တော့ပါဘူးညံလဲအနာဂတ်တုံးကြီးကဖြစ်တဲ့မိဘလိုချင်ပါတယ်ဆိုလို့ရှိရင်တရားဓမ္မတွေဒီမချက်ပဲကိုကလေတာလောပါမောင်နိုင်လဲလားကိုယ်ကဘုရားကြတဲ့တရားကိုနာမှုတဏ္ဍာသဘောကျနှလုံးသွင်းမှမှုဒီနှစ်ခုရှိလို့ရှိရင်သူကြီးကဟုတ်ခဲ့လို့ရှိရင်ဒါဟာကွာတဲ့သတ္တကံရှိကြပါပဲဓမ္မရဲ့အတ္တဆိုသိကောင်းပါမေရပုဂ္ဂိုလ်ကရှင်ကုဋ္ဌိကဆိုရရန်တာသေရပုဂ္ဂိုလ်ကရှင်သာရိပုတ္တရာအဲ့ဒါမာယရဏတုတ်မာယရဏဆိုတဲ့ကဘုရားဗန္နာကပါဠိတော်ကိုဖတ်အဲ့ဒီမှာဒီဆရာပြောထားတဲ့အတွက်ဒီကဒီနာပြောကံကြတွေကိုအလုံးစုံဓမ္မတွေကမှတ်ထားတယ်သောတာပန်ဒီလိုနဲ့ဆိုရင်ဒီနာမစက်ကပြည့်စုံကိုရည်ကြည့်တယ်ဆိုတာကိုယနေ့ဆုံးဖြတ်ချက်ချပလိုက်သောတာပန်ဒီလိုနဲ့ဆိုရင်ကိုယ်နဲ့လည်းတတ်တယ်ဗျာနာမှုလောဘတရားဆိုတာဒီဇံလေးပါးတွေကတဘာဝပါပဲကိုယ်နဲ့လည်းတတ်တယ်ဗျာနာမှုတဏ္ဍာနှလုံးသွင်းမှမှုနဲ့ဒီငါမတန်းနဲ့ပြည့်စုံလို့ရှိရင်သူကြီးကနှုတ်ခဲ့တော့ဓမ္မတွေဘယ်ကိုမဆိုရတယ်လို့ဆုံးဖြတ်ကြတာဒါဆိုရင်မောင်နယ်တို့လိုကလားလို့မဝေးတာဘူးတဲ့အဲ့ဒါဘုရားကတော့ဖြင့်ဓမ္မတွေကိုပဋိသင်္ကိုဒီလိုကြောကြရမှာလေဒုက္ခမိစ္ဆာကနာဟောဝေဒနာမိစ္ဆာကနာဟောကာမိစ္ဆာကနာဟောသစ္စာဆိုတဲ့ဓမ္မမိစ္ဆာကနာတွေဟောအဲ့ဒါဒီကတစ်ခုခုတော့တောက်နေရတာမှသိကြတယ်။ငါတို့ငါတို့ငါတို့ဇံလေးပါးတွေကတကားကားနဲ့တော့ဖြင့်ကိုယ်ကျင့်နဲ့ကိုယ်ကြိုက်တော့သိတော့မှာ။သိတော့ခါကြလို့ရှိရင်ဒီအော်ဒါတဏ္ဍာအောင်မြင်ပြီးကြတာနှစ်နံပါနှလုံးသွင်းမှန်မှုကလေးဒါကိုသိရကြိုက်ပါဆိုတော့ယနေ့လေးနဲ့ဆိုတရားဓမ္မကိုတဲ့သိစေခြင်းလို့ပြောကြပြီလို့မှတ်ရမယ်။ဒီမဆက်ကြပြန်မင်းမသိကြပါနဲ့ဆိုတော့ဓမ္မတွေပြိကြိုက်ပါတယ်။သင်္ကန်းဘက်ကပါတော့ပရိသံလေးပါးရတကားပါတော့ဗျာကိုယ်နဲ့ပြောပတ်တာကိုယ်စိတ်ဒီလိုကတော့ဝေဒနာမှသင်ကြားတယ်ဆိုအဲ့ဒါကြောင့်ဝေဒနာပြီးတော့ဟာအပြည့်များတယ်ဆိုလို့ရှိရင်အဲ့ဒါကိုယ်နဲ့ပြောပတ်တာမှဒီလိုကစိတ်ကိုပဲအာဟုရှိလို့ဉာဏ်နဲ့ပြန်ရရှိတယ်ဗျာလို့ဆိုလို့ရှိရင်တရားဓမ္မတွေကကိုယ်နဲ့ပြောပတ်တာစိတ်ထဲလို့မှတ်ဒီလိုကတော့ဗျာရုပ်တည်ဒါလေးပါတော့လောက်လောက်ငင်းနဲ့ဘာရတဲ့ဖြစ်တာပြတ်တာတွေဒီလိုက်ဒီလိုက်ဒီရတဲ့ဖြစ်တာပြတ်တာတွေဒီတော့ဒါပဲသင်ကြားတယ်ဆိုအဲ့ဒါကိုယ်နဲ့ဆိုပတ်တဲ့တရားလေးမှတ်ပါဒီတော့ဘယ်ကြည့်လိုက်ဒီပရိညာမဖောက်ပြန်တာတွေကဒုက္ခဒုက္ခကြီးပဲလို့ငင်းနေတယ်ဝိညာဉ်ကြီးကဖောက်ပြန်တဲ့ဒုက္ခဒုက္ခနေတာပဲလောဘစိတ်ကိုကုသိုလ်စိတ်ကိုကြည့်လိုက်ပြန်လဲဖောက်ပြန်တဲ့ဒုက္ခဒုက္ခတွေပဲမြင်တယ်ဆိုရင်ဩသူကသစ္စာဆိုတဲ့ဓမ္မနုပါဒနာပြိဋ္ဌာန်နဲ့ပြည့်စုံတဲ့စိုက်လို့သူညာနဲ့အသင်များတာကိုဆိုပြီးအဲ့ဒါကိုယ်နဲ့ပြောပတ်တဲ့တရားလို့မှတ်တယ်။ဒါကြောင့်ဘယ်နဲ့ပြောပတ်တဲ့တရားကတော့သိကြည့်ရင်သိတယ်နော်။သိကြည့်ရင်သိပါတယ်ဓမ္မတွေအဲ့တော့ဘုန်းကြီးကပြင်ရပါကဘာလို့ပြင်ရမလဲလို့ပြောတော့နှိမ့်ငံပါဖြစ်တဲ့နှလုံးသွင်းမှန်မှုလေးတော့ပြင်ရရတယ်။နှလုံးသွင်းမှန်မှုဆိုတာဓမ္မကိုနှလုံးသွင်းမှန်မှုဆိုတဲ့အချက်ကလေးကအမှန်အရေးရှိပါတယ်။နှလုံးသွင်းမှန်မှုဆိုတာကဘာဝနာတို့ဘာလာလို့ငဲလို့ငဲနေကြမလို့ပါဘူး။ကိုယ်ကျင့်နဲ့တော်တဲ့တရားဟာကိုပြည့်ပြီးဥမှန်စိတ်ကျင့်ကိုယ်အားစိတ်နဲ့ပဲကိုယ်ကျင့်နဲ့လျော်တယ်ဝေဒနာလည်းကိုယ်နဲ့လျော်တယ်ဆိုလို့ရှိရင်အဲ့ဒီလျော်တဲ့တရားကိုကိုယ်ကနာထားပြီးသိတဲ့အခါကျတော့နှလုံးသွင်းမှန်မှုဟာဘုန်းကြီးကလည်းပြင်နေတယ်ဒါကဓမ္မတွေဒီနှလုံးသွင်းတဲ့အတူယူပြီးကြလာတဲ့အောင်ဒီစိတ်ပါဆိုတာယနေ့ပြောရဒါကပြန်နှလုံးသွင်းမှမှုဆိုတာဓမ္မတွေဒါမှမဟုတ်ပါဘူးအနိစ္စရှိအနိစ္စသိ
ဒါနှလုံးသွင်းမှန်လို့မှအနိစ္စရှိတဲ့တရားကိုအနိစ္စတွေ့ရင်ဒုက္ခရှိတဲ့တရားဒုက္ခဖြစ်နေတာကိုဒုက္ခရလို့တွေ့ပုဂ္ဂိုလ်တ attva တွေပြပြီးဒီကလာအနိစ္စရှိအနိစ္စတွေ့တာပဲလို့ဆိုတာနှလုံးသွင်းမှန်တာပါပဲအနတ္တရှိအနတ္တတွေ့ရင်အတုပရှိအတုပတွေ့ရင်နှလုံးသွင်းမှန်တာပဲအဲ့တော့ဓမ္မတွေနှလုံးသွင်းမှန်မှုကလည်းကိုယ်ကအနိစ္စသတ္တနာရှိလိုက်တဲ့အခါမှာအနိစ္စရှိတယ်အနိစ္စပဲဉာဏ်ထဲမှာတွေ့လို့ရှိရင်ဒါနှလုံးသွင်းမှန်ပြီလို့မှတ်လိုက်တာတော့ဒုက္ခကိုယ်ကဒုက္ခလို့ပြများလို့ဒုက္ခရောဖြစ်ဒုက္ခပြဒုက္ခပဲလို့ဆိုပြီးဒုက္ခလေးတွေကြီးတော့ဉာဏ်ထဲမှာဝေဒနာပြပြန်ဝေဒနာမပြဒုက္ခတွေ့သိပြီးတော့ပြန်စိတ်မပြဒုက္ခတွေ့ဒါလို့ရှိရင်ဒါနှလုံးသွင်းမှန်ပြီလို့ပဲဓမ္မတွေသင်တဲ့လို့စတာတော့အနတ္တရှိရဲ့အနတ္တတွေ့ရနော်ဒါရင်ဒါဖြင့်နှလုံးသွင်းမှန်ဆိုတာကဓမ္မတွေအရှိနဲ့အတိကြိုက်ဖို့ပါပဲလို့ခဏခဏပြောအရှိနဲ့အတိကြိုက်ဖို့ပါပဲဘယ်လိုပါလဲအရှိနဲ့အတိကြိုက်ဖို့ပါပဲဆိုတာအရှိနဲ့အတိကြိုက်သွားလို့ရှိရင်ခန္ဓာကိုယ်တွေကအနိစ္စရှိရဲ့အနိစ္စရှိရင်ကိုယ်ကကိုယ်ဆံကနှလုံးသွင်းမှန်လို့တာမှတ်ပြီးဒုက္ခရှိရဲ့ဒုက္ခသိရဲ့အနတ္တရှိရဲ့အနတ္တသိရဲ့ကိုယ်နဲ့ဆိုရတဲ့တရားကိုလည်းတွေ့ပြီးပြီ။ဒါကပြန်ဝေဒနာမှရှိလို့ကောင်းတယ်။ဝေဒနာကထိုင်ရလို့ဆိုရင်ဝေဒနာကဝင်ပေါ်တယ်။ဒါကြောင့်ဝေဒနာအဖြစ်ပြဆရာရရကိုတော့ငါကတွေ့တယ်လို့ဆိုလို့ရှိရင်ဒါကိုယ်နဲ့ဆိုရတဲ့တရားဖြစ်လို့ဒါကြောင့်အဲဒီဝေဒနာလေးတွေပြတ်ပြတ်မှုလေးကိုပြတ်ပြတ်တဲ့တရားမျိုးပြတ်ပြတ်တာလေးကြီးတွေ့နေလို့ရှိရင်ကိုယ်ကကိုယ်ဆန္ဒနှလုံးနဲ့မှန်ပြီ။ဒါပြန်အမှန်တစ်ချက်ပဲဗျာ။အင်္ဂါနဲ့ဆိုတရားဓမ္မတို့အဲ့တော့ဘာပါရမီမမလို့ကြောင်းကိုလေဒီပါဠိတော်ကိုမြင်တဲ့ဖြင့်ခင်ဗျားတို့အခုတော့ကံကိုမြင်ကြတယ်မကြောက်ကြပါဘူးဆိုတာဒါရှိမှလည်းမလို့ကျင်တော့ပါဘူးတရားရံလဲရံဒီဒီစုစုဝင်ပြီးကြတယ်မယူတော့ပါဘူးဆိုလို့ရှိရင်ဖြင့်တရားဓမ္မတို့ဘုံနဲ့နိဗ္ဗာန်ဝင်ကြပါဘူးနိဗ္ဗာန်ရောက်တဲ့အခါနိဗ္ဗာန်ဒီကားလို့ရှိရင်တန်တိလက္ခဏာနိရောဓသစ္စာဆိုတော့နိဗ္ဗာန်မျိုးစုံရှိတဲ့ဘဝရောက်တဲ့နိဗ္ဗာန်နဲ့ဘဝရောက်တဲ့နိဗ္ဗာန်နဲ့ကိုယ်ကမျိုးစုံရတယ်။သင်္ခါရိပုဂ္ဂိုလ်ရှင်တော်ဝင်ရတဲ့နိဗ္ဗာန်ကိုမျိုးစုံပါပဲတဲ့။ဘောမတိတိစုပုဂ္ဂိုလ်တာဝကပါမူဥစ္စာမြတ်တော့ဆိုတဲ့တရားနာရင်နဲ့ပြီးကြတဲ့ပုဂ္ဂိုလ်တွေခန္ဓာတုပ္ပဗုဒ္ဓတို့လူလူတို့လိုဒီလိုပုဂ္ဂိုလ်ရတဲ့နိဗ္ဗာန်ကလည်းဘုရားနိဗ္ဗာန်နဲ့ဘုံဘုပိက္ခာကသိနေသိပုံရဆိုတာကိုတရားဓမ္မတွေကမမှန်ဘူးနိဗ္ဗာန်ကြတော့ကိုတခါတော့တန်ပြီးတဲ့ခဏတစ်ခုတည်းရှိပြီးကြတာနေတဲ့ဘယ်လိုရောက်တဲ့နိဗ္ဗာန်ကိုသူချရလို့မထားပါဘူးတဲ့နိဗ္ဗာန်ဆိုတာခန္ဓာသာသိငြိမ်းတာခြင်းတူတူကုလိတာသိငြိမ်းတာခြင်းဟောဒါကြောင့်ငြိမ်းတဲ့ခဏတစ်ခုရဲ့တောင်းဆုံနေတယ်ဆိုတာတရားဓမ္မတွေကမှတ်ထားလိုက်တော့တဲ့ဒီကားတော့ဆိုလို့ရှိရင်ခန္ဓာရှိလို့ဒုက္ခရှိလို့ပဲခန္ဓာရှိလို့ဒုက္ခရှိလို့ပဲမှတ်ပြီးကြလားဒီနှစ်ချက်ကိုပဲကိုယ်နဲ့တော့ပတ်တဲ့တရားကိုနာရပြီးပြီဆိုလို့ရှိရင်နှလုံးသွင်းပါအောင်လားဒီဆိုတော့လို့ရှိရင်ဖြင့်တဲ့တရားဓမ္မတို့အရင်ပြောတဲ့အတိုင်းမနာဆုံးနဲ့နေရမှာပဲမနာရတော့မနဲ့ရမှာပဲကုလိတာကဈာန်နဲ့ရှင်နေဆိုတာနဲ့ဖြစ်ဆက်ပြီးမှတ်လိုက်ကြပါဘူး။ဒါကြဒီလိုဆိုတော့ဝန်လေးပြအကြောင်းများရှိသေးတယ်။ဟုတ်ပါဘူး။တတိယကဘုရားတဲ့အတွက်ကြောင့်ဗာများချုပ်နေကြုံနဲ့မဲတဲ့ခါကြလို့ရှိရင်ဘုန်းကြီးပြောပြဘုရားမနာတဲ့လူမှာတော့ဖြင့်နှစ်ယောက်သေးတယ်ဘုရားမနာဘဲနဲ့မဖို့ရတယ်ရှိတယ်တဲ့ဘုရားကိုယ်ဆန္ဒမှတ်။ကုသိုလ်ကဗုဒ္ဓနဲ့ဘုရားဒီမြတ်တရားမနာဘဲနဲ့သူတို့သောတာပန်စသည်ကျန်တဲ့ပုဂ္ဂိုလ်ကိုပြည့်ဖြင့်ဒီကိစ္စဘုရားဘုရားကတပါးကျန်တဲ့ပုဂ္ဂိုလ်တွေသူပြည့်မှာဖြင့်တရားကနာမပဲရတယ်။တရားနာမနှလုံးနဲ့နာမပဲကျန်တဲ့ပုဂ္ဂိုလ်တွေရတယ်ဆိုတော့ဘုရားကိုယ်ကထုတ်လိုက်ကြတယ်နဲ့မျိုးတော့နှစ်ပင်ဆွေးနဲ့တပါးတူကျန်တဲ့ပုဂ္ဂိုလ်ကပါရမီဖြည့်တာကရန်တာဖြစ်ဖို့ပေါ့ဗျာ။မဲလားဘုရားကိုယ်ကနာမမဲပေါ့နော်နှစ်ပင်ဆွေးနဲ့တပါးတူနဲ့တခါတော့ဥပဒနာတွေလိုက်အမျိုးမျိုးပုံပုံတားလူတွေလူတွေပါရမီတွေဖြည့်လာလိုက်တာ
သိစင်းနဲ့ကဘာတုံးဆိုတော့ကိုယ်ကဖြစ်တဲ့စိတ်တောင်ကူရလောက်အဲ့ဒီပုဂ္ဂိုလ်ကြီးတောင်မှအတသိဆိုတဲ့ပုဂ္ဂိုလ်ကဝေဒနာဟိတုပဝါစေတံတိတ္တတဲ့ဆိုတဲ့တိုင်းအာယုတ္တိကမြရတဲ့ဆိုတဲ့တိုင်းတဲ့ဒီသာသာလေးမှမကြားရရလို့ရှိရင်နှသိစင်းနဲ့ကဘာတုံးပုဂ္ဂိုလ်ဟာဟောတိကံဖြစ်ရတခါတော့ဗတ္တဗံအစဒီရန္တာဖြစ်ဖို့အကြောင်းရှိတယ်မောင်းနေတရားနာမှုဘယ်လိုရေးကြည့်လဲဆိုတော့ပေါ်တယ်ဒါဖြင့်တရားနာမှုမရှိဘဲနဲ့ရတာဘယ်နှပါးတော့ရှိတယ်ဘုရားရဲ့ကျန်တဲ့ပုဂ္ဂိုလ်ချင်းတရားနာရမှာပဲတဲ့ဒါကြောင့်တရားနာကိုယ်နဲ့လျောက်တဲ့တရားနာမှုစိတ်နံပါတ်ဆိုတာရှင်တာဝိတ္တတရားကဒီရန္တာဖြစ်လာတော့ဒီဆက်ကြပြောရတာပဲနော်ဒါဖြင့်ရှင်တာဝိတ္တတရားတွေဝါရမတို့နှစ်သိန်းကျင်းတဲ့ကဘာတုံးပါရမီဆိုပြီးတော့အတတိဆိုတဲ့သင်္ကေတနားရတဲ့အတတိဆိုတဲ့ပုဂ္ဂိုလ်ကြွလာတဲ့အခါမှာသူကဒိဋ္ဌိအယူဝါဒနဲ့ပဲမောင်နှံရှိသေးတယ်နော်သူကလည်းဆုံးမသွားတာပဲဒိဋ္ဌိဝါဒနဲ့ပဲဆုံးမသွားတာပဲဆိုတော့သတ္တကံဒီကရဟန္တာစိတ္တကပုဂ္ဂိုလ်မဟုတ်တဲ့ဆုံးမလာတယ်လမ်းဆုံးတဲ့အခါမှာသူသင်္ကေတဆရာဘယ်လိုလဲသင်္ကေတတို့ဆရာဟောတဲ့တရားဘယ်တရားများဟောပါလို့လဲဆိုရေဓမ္မထေတုပဘွာသူပြောတာနော်ရေဓမ္မချင်းယုံနာမဘုရားတွေထေတုပဘွာအကြောင်းကြောင့်ဖြစ်တာကြီးပဲဟောတယ်ပြောယုံကြည်အရှင်ဘုရားအားဖြင့်ဘုရားတန်ခိုင်ရှိတဲ့ယုံနာနေရာအကြောင်းတရားကြောင့်ဖြစ်တော့အကြောင်းဆိုရင်အကျိုးဆုံးမှာပဲဆိုပြီးခန္ဓာညာနဲ့ခန္ဓာညာနဲ့တော့နှစ်သိန်းကျင်းတဲ့ဘွာတုံးကာလပတ်ရင်ရှိပြီးတော့ပါရမီကလည်းဖွင့်ပေးမှလည်းလိုနေရတဲ့အတွက်တာသူအာယုတိကံကိုအညံ့ငါမပေါက်ပဲဖြစ်ပြီးကြတာနေတော့ဘုဒ္ဓရဲ့မှာဝိပဿနာဒေသနာတတ်တာတော့အာယုတိနိစ္စမြရတော့ဆိုတဲ့အကြောင်းဧဝံဝါဒီမာသမနောဆိုတဲ့ဘာသာလေးကိုဒီလိုဆိုကြဟောလိုက်တဲ့ပြင်အကြောင်းရှိရင်အကျိုးရှိအကြောင်းရှိရင်အကျိုးရှိကိုကြောဒကာဓမ္မတို့အရှင်းနဲ့အပြတ်ကိုဒီဉာဏ်နဲ့ဆင်သွားအဲ့ဒီဖြစ်တဲ့ဉာဏ်နဲ့ဆင်ပြီးကြတာအဖြစ်ပြမောအဖြစ်ပြဆုံးကိုနာရမတ္တနဲ့ခန္ဓာဉာဏ်ဆွဲလိုက်တာဒီနေရာတွင်တက်တယ်သဘောပါဒါဖြင့်တရားနာမှုနဲ့သူ့နှလုံးသွင်းမှမှုကြိုက်သွားရှင်းလားတရားနာမှုရဲ့တရားနာမှုရဲ့နှလုံးသွင်းမှမှုရဲ့ကြိုက်သွားတဲ့တဲ့အရှင်ဘုရားကြားနေတော့ဘုရားဒီလိုတော့အရှင်ဘုရားပြောနေတော့ဘုရားတော်လုံးနေရတာဘယ်မှာရှိတယ်ဒါရင်ဒီလိုနောက်ကလက်ဆက်ပါဘုရားတဲ့လူတော့မိတ်ဆွေပြောနေဒီသားရာရှိသေးတယ်ဆိုတော့ဓမ္မမောက္ကလံအလောင်းနဲ့တရားဓုကိုပြောကြကြတယ်ဆိုတာရှိသေးတာအဲ့ဒါကြောင့်သူမိတ်ဆွေကခေါ်ခြင်းတဲ့အတွက်သူဆက်ချင်းလိုက်သွားတာနမဆက်ချင်းလိုက်သွားတာနော်ဒီတော့သူဆရာကြီးသုံးကြီးဆရာကြီးတွေရှိသေးတယ်သူအဲ့ဒီမှာလည်းပြိုက်ဖြစ်ပြီးဒီကာလနေတာသုံးကြီးဆရာကြီးတွေဆရာကြီးလည်းနေတယ်ဆရာကြီးတော့သွားပြီးဒီကာလခေါင်းမှာပဲသူဆရာကြီးတော့ခေါ်ခြင်းတယ်သူဘုရားသွားတော့ကျွန်တော်ကအလောင်းတွေလည်းခေါ်ခြင်းတဲ့အတွက်တခါတော့ပန်သွားတယ်နည်းနည်းတခါတော့လိုက်သွားနောက်ကျွန်တော်ကခေါ်လာတဲ့ခါရသူကဒီကံပြောပြန်တာပဲဒီမှာဝိသုဘဘွာရမကြီးကအကြောင်းဆိုရင်အကြောင်းဆိုရင်ကျုပ်ဖြစ်တာပဲအကြောင်းဆိုရင်ကျုပ်ဖြစ်တာပဲဆိုတာကိုသူဟောလိုက်တဲ့အတွက်ဒီကလည်းဟုတ်ဒီပဲတရားနာရလို့သတ္တကံဒီရမှာပဲအဲ့ဒါဒီမှာတော့ပတ်တဲ့တရားဆိုတော့အကြောင်းဆိုရင်ကျုပ်ဖြစ်တယ်အကြောင်းဆိုရင်ကျုပ်ဖြစ်တယ်ဆိုတော့ဘယ်တရားမဆိုတရားဓမ္မကိုအဖြစ်နဲ့အပြည့်ပဲရှိတယ်ဆိုတာဒီကြည့်ရမယ်အဲ့ဒီအဖြစ်နဲ့အပြည့်နဲ့ညာနဲ့ဆက်ဆက်သွားရင်ဒါနှလုံးသွင်းခံရတာတပည့်ကြဝိပဿနာဉာဏ်ဟာပါလို့ရှိရင်နှလုံးသွင်းမှလို့ရှိရင်နာထားတဲ့တရားတွေဒီတိုင်းနှလုံးသွင်းတယ်လေဒီတိုင်းဆိုရင်စိတ်ဆန်းတတ်တာရှိပါတယ်လို့တရားဓမ္မနော်နာထားတဲ့တရားလည်းဒီတိုင်းနဲ့နော်နာထားတဲ့တရားလည်းစိတ်ပြတ်နာထားရတယ်ကိုယ်ဉာဏ်ထဲမှာစိတ်ပြတ်ပဲရှိကြည့်တော့တွေ့လို့ရှိရင်ဒါသောတာပန်ကြီးမှာသိကြတယ်လို့ဆုံးဖြတ်ချက်ချဘာမှတန်ရမရှိဘူးတပည့်ကြနာထားတဲ့တရားကလည်းမိစ္ဆာရကသင်္ခါရဆိုတော့ဘုန်းကြီးတို့ဟောနေတော့သင်္ခါရတရားပြည့်ပြီဆိုတော့အကျဉ်းနဲ့ပြည့်တယ်မလို့ဘူးလားဒီကိုသိတဲ့ဆိုရင်လည်းဒါပဲပြည့်နာတော့ဒီတရားကနာထားကိုရှိရတဲ့အခါဒီတရားနဲ့တွေ့တယ်ဆိုရင်ကိုယ်ကကိုယ်ဆန္ဒသိချက်ပြီးရအောင်နာထားတဲ့တရားနဲ့ကိုယ်နှောင်းလိုက်တယ်နဲ့ကောက်ဆက်သွားလို့ရှိရင်
ဘာသာရင်းကမလိုပါဘူးဂုံကြီးနဲ့မိဂ္ဂမွန်ဉာဏ်လို့ဆိုရင်ဘာသာရင်းကမလိုပါဘူးဆိုတာကိုဘုရားကသံဃာကမှာဟောတော်မူတာသဘောကျဟုတ်ပြီတော့ဆိုတာမှလည်းဒီတိုင်းနဲ့ရှင်အနန္ဒဟောတယ်ဒီတိုင်းမဟောဒါကြောင့်ဘုရားတော်ကဒါဘုရားရဲ့ကျမ်းဂန်ကိုသိပြီးဘုရားတော်ပြောတာကိုသိပြီးကြတာနေတော့ဘုရားသိပြီးကြတာဘုရားထောက်ခံတဲ့ကျမ်းစာကိုသိပြီးကြတာနေတော့ဘုရားလည်းပြန်ပါရမီနဲ့ရှိရလားလုံနေရတာတော့လုံနေတာပဲဒီဘဝမှာများစနေတာများဖြစ်လို့ရလားဆိုပြီးကိုယ်ကံကကိုယ်ကိုယ်စားကကိုယ်ကိုယ်လည်းပြန်မကန့်ကွက်ပါခြင်းနဲ့ဆိုတာလေးနည်းနဲ့တားဘုရားတားတယ်တို့ကလည်းတားတဲ့ကိုယ်နဲ့ဆင်းရဲနဲ့ဘုရားနဲ့ပြောလိုက်ကြလိုက်နေပြကြတော့ဘုရားလည်းပြန်အခုဆရာဘုန်းကြီးပြောတော့မလွယ်ဘူးထင်တယ်လို့ဆိုကြတယ်ကိုယ်ကိုစားဖြစ်မင်းတို့ဘောကြကိုယ်ပါတော့ကိုယ်စားဖြစ်လို့ဆိုရင်တရားရတဲ့ဘာသာတန်းနဲ့ကိုကဒုက္ခလားကိုယ်စားတာဒုက္ခတဲ့ရင်းချင်းအဲ့ဒါကြောင့်ဘာဝနာတွေကိုလေတဲ့ဒီဥစ္စာကမှာပါတယ်ကိုယ်စားနဲ့ကိုယ်တန်ရတာကိုယ်သားလို့ရှိရင်တော့ဘုရားကတောင်းပြီးဘူးပေါ့ဗျာအခုဘုန်းကြီးပြောတဲ့တရားဟောတော်မူတဲ့အတိုင်းသင်္ဃာဝိဒ္ဓရဲ့သင်္ကုတ္တကအမေးရှင်မှာလည်းသေချာလုံလောက်နောက်ပေတော့ဘုရားမှာရှင်အနန္ဒဟောထားတယ်ဘုရားကထောက်ခံရပေးထားလို့သေသေးချာလုံလောက်တဲ့အတွက်ကိုယ်တန်ရကိုယ်ကြောက်ကိုယ်စားကိုကြောက်ပြီးကြလားကျေးဇူးနဲ့ကျေးဇူးလို့ရှင်းဓမ္မတွေရရမှာလေဘောကြဒါဖြင့်တာဝန်ကြီးကကိုရတယ်မှာတဲ့ဓမ္မတွေကဘယ်လိုလာတဲ့ကြုံဆိုတော့တာနဲ့နေရနဲ့ရှင်းနေနဲ့အရောက်နဲ့ဝဲနဲ့အကြောင်းနဲ့တွေကလည်းတန်းတန်းမစနိုင်ပါဘူးတကယ်ကြီးဒီကြားရတာမျိုးဒီကဒီမစနိုင်ဘူးဒီအောင်လို့ရှိရင်တော့ဒုက္ခလောက်ရမှာပဲဖြစ်ဖို့ရလွယ်မလွယ်ပါမလားဆိုတော့ဝိသုဒ္ဓဆံလာခြင်းတော့ကြဒီတော့ဒုက္ခရဲ့အကုသိုလ်တွေကများလိုက်တာမှကနေကဆင်းနေတာမသိမှုတွေအုပ်ချုပ်ကြီးတွေကလည်းမသိလို့တွေတော့ပုံနေကြတယ်ဆိုပြီးအဲ့ဒီပုဂ္ဂိုလ်စားမလားဘူးလာလို့ရှိရင်အဲ့ဒီဝိသုဒ္ဓဆံနဲ့ပုဂ္ဂိုလ်စားဆိုတာဒီနေ့ကပြောခဲ့ပါတယ်ဒကာဓမ္မတွေနိဗ္ဗာန်ဆိုတာဒီလိုကလာကြတာကကိုယ်ကိုယ်တိုင်သိစားပြီးကိုယ်ဟာကိုတားယူတာကိုယ်သိစားတာကိုတားတာဖြစ်လို့တော့ကြောင့်ဘုန်းကြီးတရားဓမ္မတွေဒီလိုပြင်မထားပါနဲ့ဆိုတာသတိပြုလိုက်ဒီဝိပဿနာကိုနဲ့နာတဲ့အရေးကြီးတာဘာမှတန်ရမရှိပါနဲ့တဲ့တရားဓမ္မတွေဘယ်လောက်သောမျိုးလို့ဘယ်လောက်သောကြီးနင်းပြီးဒါပြင်ဒီသံဃာနည်းကတန်မရှိနိစ္စမိစ္ဆာလည်းမရှိရတရားဓမ္မတွေရတာပါပဲလို့ဆိုတော့လေဒီနေ့ကပဲသေချာပြောတယ်မဟုတ်လားအဲ့ဒါတို့ကငါတို့ကမသိဘူးငါတို့ကမှုပဲယူခဲ့ဒါတွေအရေးကြီးနဲ့ဒါတွေဘာမှမဆိုင်ဘူးဒါတွေဘာမှမဆိုင်ပါဘူးဆိုရင်ငါတရားမှုသားတို့ဆရာဆိုဒီတိုင်းနဲ့ငုံနေကြတာပါပဲနောက်ပြီးအခုပြောတော့နှလုံးထဲမှန်ပြီးကြလားကိုယ်နဲ့လေရတဲ့တရားနှလုံးထဲမှန်မှုနဲ့ကျုံသွားတော့ကိုဒီမျိုးတွေကျုံပြောက်ပြီးကြလားဒါတွေမင္ဍပညာနဲ့ဆက်ချလိုက်တာပါပဲဆိုတာဓမ္မတွေသင်စားတယ်။ဒါနပိအမှပညာတမျိုးလုံးမှုကြီး။နမရမှုကြီးရဲ့ဒီဇာမနာမှာကာဏဂရပုဂ္ဂိုလ်ကလည်းဆရာကလည်းတော်တော်ဓမ္မစရိယသံတော်ဗန္ဒမီတေဒီမစာရင်းနဲ့ဟောလိုက်တဲ့အခါကျတော့မုံစကုရမုံစကုသတံမုံကာတိကံပြေရနဲ့အနာဂရမရေဝနကုသကံလေးရနဲ့တော့တခါရင်ကလေးနဲ့မှောင်လို့ကျမ်းပါဆိုတော့လေတခါတည်းပဲရမ်းတာတတ္တဗန္နန်ကိုတက်ကြရမ်းတာဖြစ်တာပါပဲအဲ့တော့ကံကြီးဟုတ်တာတွေကိုခင်ဗျားတို့ကအလကားနေရင်အကျိုးထုတ်ပြီးကြလားပုဂ္ဂိုလ်စဆင့်နေတော့ပုဂ္ဂိုလ်စကကိုယ်သားတယ်ပုဂ္ဂိုလ်စတရားကိုတနည်းကဘုရားကဟောတယ်တော့မောင်နေနဲ့မှတ်ကြတယ်နိဝရဏတရားမဟုတ်ဘူးလားဘယ်လိုဟောတဲ့နိဝရဏတရားဆိုတာကသူများလုပ်တဲ့နိဝရဏလားလို့ပြောတဲ့အခါကိုယ့်ဟာကိုယ်ပတ်ဆိုတဲ့နိဝရဏမောင်နေသူများလုပ်တာလားဟုတ်ပါဘူးကိုယ့်ဟာကိုယ်ပတ်ဆိုကိုယ်ပြောလုံးကကိုယ်သိစိတ်တပည့်ကြဥမာငါတရားဓမ္မတွေလို့ပြောလေဒါကမရမကြသမီးကမရမကြလို့အမေလုပ်တဲ့ပုဂ္ဂိုလ်ဆွေးလုပ်တဲ့ပုဂ္ဂိုလ်ကအဲ့ရတယ်ပြန်ဟိုတိုင်းမှုတွေကတော့အိတ်နေကြတာပဲဒီနားလည်းကားလည်းအိတ်နေသမီးရတယ်ကိုယ်ကကိုယ်လုံးတည်းမျိုးကြတော့မတတ်နိုင်ဘူးသူတို့ကလောက်တာလို့ဆိုလို့ရတယ်အဲ့ဒီမျိုးကဒါကလည်းအိတ်နေတယ်သမီးကလည်းအိတ်နေတယ်ကွာ
ကိုယ့်ဟာကိုအမေကတွင်းလုံးထုတ်ပြီးတကလားကုတ်ကုတ်ဆက်တန်ရရှင်းနေတာတော့ဘယ်သူမှမတတ်နိုင်ဘူးသဘောကျအဲ့ဒီတော့ဝါရဏရေဒီပါတဲ့ဥစ္စာလေးလေးနဲ့မှတ်ကြပါဆိုတာကိုမဆက်သေးပြောတဲ့ဆိုမမတတ်လို့ရလည်းမရှိပါဘူးနော်ရှင်းနာမှာကဘာပါလဲဒီကနှစ်နာမှာကဘုရားပတ်တဲ့တရားနာထားတာနဲ့နာရတရားနဲ့သူရှိလိုက်တဲ့အခါမှာတစ်ခါတည်းပြသွားလို့ဆိုရင်မောင်နှံပြီးတာသဘောကျဘာသာမီလေးလေးကြတယ်လို့မျိုးလို့ပြောတယ်မလို့ဒီမျိုးပြည့်တယ်ဓမ္မလေးကြီးဖြစ်ကြရတယ်ဆိုတော့ရှင်သာရိပုတ္တရာကပြောလို့ဒီတဲ့ပုဂ္ဂိုလ်ကလည်းတရားနာမှုဆိုတာသူကိုယ်တိုင်နာလို့သတ္တမကြည့်တာဒီပြောတာဟုတ်ကြအဲ့ဒီနာရတဲ့တန်သူအတတိဟောတဲ့တန်ခန္ဓာထဲမှာနှလုံးသွင်းတာလည်းအဖြစ်ပြနဲ့မှတ်နေတာတောင့်တော်ဘူးအဲ့ဒီကိုကြည့်သွားတော့သူကိုယ်တိုင်လည်းဒီတရားကိုနာရသူကိုယ်တိုင်နဲ့နှလုံးသွင်းအမှန်နဲ့နှလုံးသွင်းလိုက်ဒါကြောင့်သူကိုယ်တိုင်နဲ့တတ်တာကစပြီသဘောကျရှင်းလားဒါကြောင့်ဓမ္မတို့အမတန်မှလည်းကျမ်းကြီးကျမ်းကဘုရားရှင်ကရမေကြီးဟောတာကိုလည်းပြောပြန်သင်္ဃာရိပုတ္တရာကိုယ်လေးကိုလည်းပြောပြန်ဘုရားရှင်ကရမေကြီးကလည်းကာတိပုတ္တရာမောက္ကလံတို့ဟာတောင်မှကွာတဲ့ဒီအတတိနဲ့မတွေ့နာနဲ့မတွေ့ဆိုပြီးရှိတော့နှစ်သိန်းချင်းနဲ့ကဘာသိန်းကာလပတ်လုံးလည်းရံလဲရံဖြစ်ဖို့စိတ္တမှုကလောက်ခဲ့တဲ့လောက်ကြာဟောတိကံတောင်ပြရပါတယ်ဘုရားမနာဘူးဆိုတော့ဘုရားကလည်းထောက်ခံရဒေသံပေးလားအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေပါသူနှစ်ချက်အချင်းမတင်ချက်မှတ်ဖို့ပါမတင်ချက်မှတ်ဖို့ကလည်းပုဂ္ဂိုလ်တတ္တဝါဟာသူကပြောပြီးပြောထုံးတဲ့ဒါနအစသီလလည်းသမထဥပဒနာအဆုံးကိုဒီလိုကသိုးထားတယ်ဘယ်မဆိုပါဘူးသဘောကျဘယ်မဆိုပါဘူးဘယ်လိုလဲသူကြီးကလို့ဆိုပါတယ်အခုမိဂံရတဲ့ဝိညာဉ်မဲ့ပုဂ္ဂိုလ်ကိုယ်ကဆိုဆံကမပါဘူးတခါမှသဘောကျဘာမှမလိုဘူးဒီနှစ်ခုပဲလိုတယ်ဆိုတာကိုဖြင့်လေးနဲ့မှတ်ဖို့ပါပဲဘုန်းကြီးကခံတော်ပြောနေတာလို့ဒီအရင်မရှိပါနဲ့သိသိချာချာရှင်သာရိပုတ္တရာနဲ့ရှင်သတ္တိကမေးတဲ့အဖြေအမေးကိုလည်းထောက်တဲ့ပြန်၎င်းဘုရားကလည်းသာရိပုတ္တရာမောက္ကလံလက်တော်ငါတရားမနာရလို့ရှိရင်နှစ်သိန်းကျင်းနေပါသိရှိပြီးသားဟောတိကံဖြစ်တယ်နာနာကလည်းဘုရားတရားပတ်တဲ့တရားနှလုံးသွင်းမှမှုရှိလို့ရှိရင်ရပါတယ်ဆိုတော့ကြောင့်ကိုဒီလိုကပါဠိတော်မှာသေချာချာသူလည်းဟောတော့ဘုရားကထောက်ခံရသိသိထားတဲ့အတွက်တန်ရရှိရမှာလို့ကိုယ်ကလည်းလူလေးဒါပြန်ဓမ္မတွေဘယ်နှကဘုန်းကြီးပြောတဲ့ချက်တွေကဓမ္မတွေပေါ်၌အရင်ကြီးငါတို့ကနေကထိုင်နေတာနေရာမကြဘူးမလာနဲ့ဘာမှသိချင်ဘူးတပည့်ကြငါတို့ကစာမတာဒါလည်းမလာဘူးမလာပဲနဲ့တဲ့ကဘုန်းကြီးပြောတဲ့ဝေဒနာတွေလည်းစိတ်ကိုနားတယ်ရုပ်ကိုနားတယ်သစ္စာကိုနားတယ်သစ္စာတွေပါပဲနားလည်းပါတာစတတ်နေတာပဲတပည့်ကြနားလည်းထားတာပါလို့အဲ့ဒါငါတို့ကစာမတတ်ဘူးလို့ခင်ဗျားတို့ပြောတာကကိုယ်စာတတ်ထားတာမှစာတတ်ထားတယ်လို့ဘုရားမသိတယ်လို့တော့မရောက်ဘူးခင်ဗျားတို့အတ္တနဲ့စာရှိကြာချပြီးမြို့မှာစာတတ်လို့ရှင်းနေတော့ဆက်တယ်ဒီလိုမဟုတ်ပါဘူးတဲ့ဒီလိုမဟုတ်ပါဘူးဓမ္မတွေသေသေချာချာကခန္ဓာထဲမှာတရားနာရဲကတရားနာရတယ်ဆိုတာအဲ့ဒါသတ်တတ်ပါလားတရားနာရလို့ရှိရင်ကြောဒါဝေဒနာပဲဒါဖြစ်ဖြစ်ပဲဒါစိတ်ပဲစိတ်ကလည်းဘုရားရဲ့ဆိုတော့ဖြစ်ပြမှာလမ်းဆုံးတာပဲဒုက္ခဒုက္ခဆိုတော့ခဏခဏထောက်ပြန်ပြည့်စည်တာဆိုတာပဲရုပ်ဆိုရတဲ့ရုပ်ပတိကုပ္ပတိဆိုတဲ့အတိုင်းပြည့်စည်တာရုပ်ခေါ်တာပဲဆိုတော့ဒါတွေများလို့စတတ်နေတယ်လို့ပြောဗျာတရားနာတာသာသနိတိကာရနေတာသတ္တပိဒဆိုရတဲ့ကိုယ့်အကိုမသိရဘူးမမောတ္တကလည်းစာရေးငါကဘယ်ရှိကိုစာကြမ်းပါဆိုတော့ဩဃတမပါတာနဲ့ခင်ဗျားတို့ကဘယ်ရှိကိုမဟုတ်ဘူးချင်းနေဆက်ကြတယ်ဘယ်ကဩဃတမပါတာနဲ့ဘယ်ရှိကိုဘုံလုံးစိတ်ပြန်ဘယ်မခိုးရဘူးလို့ဩဃတဆိုတာခိုးရယူစံတိုင်းကခိုးရတာမှမဟုတ်သေးဘူးခိုးရတဲ့အခါကျတော့ဣတိဘောကြမှာခိုးတဲ့ဥစ္စာပဲဩဃတံပါလို့ဘယ်ရှိကိုမဖြစ်ဘူးဆိုတော့မဖြစ်ဘူးယုံရတာဒါကများလို့သင်္ကြန်ကိုယ်မှာရှိကပြောထားတဲ့နားကိုပြောတယ်ကြသူကြီးမျိုးကသင်ကြားတယ်နဲ့လမ်းဆုံးနေမှာဆိုလို့အမြဲတမ်းပေါ်ပြီးပြောပါတယ်ဆိုတာကိုလည်းသိချာမှတ်ပြောတယ်ကြလမ်းဆုံးမှာသိသက်ပြကောင်းလို့ပါ
ရှင်းနော်ဒါဖြင့်ဘုရားဓမ္မတို့တတ္တကံသူကျင်တဲ့ဘုံကြီးကံနဲ့နိဗ္ဗာန်မြင်ကျင်တဲ့ဟောအဘယ်လိုကပုဂ္ဂိုလ်သံဃာတော်တွေမြင်တဲ့ဒုက္ခကတည်းကမြင်တဲ့နိဗ္ဗာန်ကိုသာလို့ဆိုရင်အနာဘယ်မဆက်ပါလဲလာပါလိမ့်မယ်ဒီမဖြစ်ဖြစ်ရင်ဘုရားဓမ္မတို့သမာဓိဖြစ်တာသမာဓိနဲ့ကံဖြစ်ပြီးဆိုတော့သမာဓိရှိသူတွေကံတို့မိဘနာတွေကတန်လိုက်မှာနိုင်တယ်ဖြစ်ပါမှာသမာဓိကသူတွေကံမှာကွာလို့ရှိပြီးကျမ်းစာပြသူ့နောက်လိုက်တာမှတ်လိုက်တာအဲ့ဒါနတ်သားဟောတဲ့နေရာမလို့ရှိနေလို့သမာဓိကလုံးတိုင်လိုက်တဲ့ဖြစ်နိုင်တယ်ဖြစ်ပါခေါင်းဆောင်ကိုမှတ်လိုက်တပတ်ပြအောင်မယ်ဆိုကျေးဇူးတော်ရေးကိုရေးပေါ့ကွာဒီမစနဲ့ညီတော်ရေးကိုတစ်ချက်ဟာတရားဓမ္မတို့ဘုန်းကြီးကကူညီထားနောက်တစ်ချက်နှလုံးသားမှန်မှုလေးကိုခင်ဗျားတို့ကခန္ဓာကိုယ်ညံ့နဲ့တာဆက်ပြလိုက်ဆက်ပြလိုက်တဲ့အခါကျတော့ရှင်ပြအပြည့်နဲ့နဲ့နဲ့တာတိုက်သွားရင်ကိုကဘာလို့လဲမလဲတော့ပါဘူးဆိုတော့သိကြလားအဲ့ဒါကြောင့်ပါရမီတွေပါလို့ဆိုတော့ပါရမီဆိုတာတွေကဖြစ်ရတယ်ကွာဟုတ်တယ်တဲ့ဂုံကြီးကံနဲ့နိဗ္ဗာန်ကိုမြင်ပါလို့နိဗ္ဗာန်ရောက်အောင်ပြီးပါရဲ့နိဗ္ဗာန်တမျိုးလေးရှိတာပဲရတဲ့မိမိယူနေဆိုလို့ရှိရင်မလို့တော့ပါလို့တော့လားဘုရားဆံကပြင်ကန်းတော့ဆိုရင်လို့ဘုရားနာတာဒါဖြစ်နေတာအဲ့ဒါခန္ဓာပေါ်မှာတက်တာသာကအစ်စ်ပါတပည့်ကြသာဆက်တက်တာသာကထုတ်ပါဘူးဘုဒ္ဓလာကြီးကဘုရားတန်ကုန်ဆောင်ပြီးသာဆက်တက်လို့ဘုရားကစီလာဝတ်ကြတယ်ဝတ်ကြတယ်ပညာပဲနည်းမရဘူးသူ့ပဲဟောတာပဲဘုရားတန်ကုန်ဆောင်ပြီးတော့ဟောတာပဲဘုရားတန်ကုန်ဆောင်ပြီးဘုရားရင်းများဆိုတာလာခဲ့တာအဲ့ဒါယောဂရဲ့ဇာတိအာယောဂဘူရိပင်ရောနှလုံးမပြတ်နိုင်ခြင်းခန္ဓာကိုယ်တော်ယောနိတ္တမျိုးဇာတာနဲ့နှလုံးမပြတ်နိုင်ခြင်းမင်းရထားရတယ်အကုန်ဟာအမှတ်ပါဖြစ်တယ်ကွာပညာပါဖြစ်တယ်ပညာမဖြစ်ဘူးလို့ဒုက္ခဟောတာတပည့်ကြဒါပြန်တရားဓမ္မတွေဘုရားကပြင်တန်လျာကိုလည်းရှင်းပြတာဒီဆရာပဲဆိုတာကိုယ်ကရှင်းတတ်တယ်ဒီဆရာတွေနားမလောင်ပါနဲ့ဖြစ်ဖြစ်ပါဆိုတာရောဆရာရဲ့ဒုက္ခပြောနေဒီလိုဘုရားရှင်ကိုယ်တော်ကြီးနဲ့စင်္ကာရိပုတ္တရာတို့ကိုယ်တော်တရားနာပြီးကိုယ်တော်နှလုံးသွင်းကြသူတို့ကိုယ်တော်ရတယ်သူတို့ဖြစ်စဉ်ကိုအမှန်ပြောတာကိုလည်းခင်ဗျားတို့ဆရာဆုံးရမူလတဏ္ဍာကပါဠိတော်ထုတ်ပြောပြီးသေတော်ရကပါဠိတော်ထုတ်ပြောတော့ခင်ဗျားတို့ကဘာမှမသိတဲ့ဒီကသူများပြောတာများနဲ့ဆင်ရတဲ့ဒီကိုယ်တိုင်ရမယ်ကိုယ်ပုဂ္ဂိုလ်စားတာကိုယ်မနှိမ့်ဆက်ပါစေနဲ့ဆိုတာလေးရင်းနဲ့တာမတားတော့ဘောပါရင်နော်ဒါကဓမ္မတွေဟောကြပါစို့တဲ့ဒါကြောင့်များတော့ဘုရားကတတ်တဲ့ဘုရားကဖြင့်ပါရမှာပဲဘုရားဆိုတာလည်းနောက်ဆုံးလို့မှာဘုရားဓမ္မတွေမှတ်ဒီကသုံးပုံကိုကိုကအကျဉ်းခုံးမှန်ပါဘူးဘုရားတော်ကိုကျင်းဆုံးလိုက်လို့ရှိရင်ဖြစ်ပြတယ်ရှိသဘောကျဘုရားတော်ကိုကျင်းဆုံးလိုက်အနိစ္စလည်းရှိတယ်ဒုက္ခလည်းရှိတယ်အနတ္တလည်းရှိတယ်အနတ္တလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်အနတ္တလည်းဖြစ်တယ်အဲ့ဒါဘုရားတော်ကိုကျင်းဆုံးပြီးတော့ဟာလားသာရကနာဒေကံတဲ့ဌာနဒေစိကံအရောက်ဆိုက်ဆံလို့လည်းမင်းနိစ္စဒုက္ခနဲ့တိုက်ဆိုက်ဆံလို့တင်ရတယ်သဘောကျအဲ့ဒါဘုရားတော်ကိုဆုံးလိုက်တော့ဒီမှာလမ်းဆုံးကြပါလေဒုက္ခဆိုတာနိစ္စဒုက္ခနဲ့တမ်းမှာလမ်းမဆုံးဘူးတပည့်ကြအဲ့ဒီဖြစ်ပြဟာလေတဲ့ဘယ်မှာလမ်းဆုံးကြုံဆိုတော့မဖြစ်မပြတ်တဲ့ချိန်မှာဆုံးဖြစ်ပြဟာဒုက္ခကောင်းတဲ့ဆုံးကဖြစ်ပြဆုံးကနိဗ္ဗာန်ဆိုတဲ့ဘယ်လိုလဲမှမဖြစ်ဘယ်လိုပြောလဲမှမပြတ်တဲ့နိဗ္ဗာန်မှာသွားလမ်းဆုံးဒါပဲတဘောကျဒါလည်းဒီနေ့ပြောတဲ့စကားနှဖုံးသုံးမရှိပါသေးတဲ့ဓမ္မတွေအရင်မရှိတာကိုကတစ်ချက်မှမပါဘူးဘုရားကောင်းကောင်းကိုကျင့်ဆုံးနိုင်တာတွေ့ဖြစ်ပြတယ်အဲ့ဒီဖြစ်ပြတဲ့ဓမ္မတွေဘုရားကောင်းကောင်းအချိန်နဲ့ထိုက်လိုက်တာဖြစ်ပြတဲ့တွေ့ရတယ်အဲ့ဒီဖြစ်ပြတဲ့ဓမ္မတွေကလည်းဖြစ်ပြပြီးဘယ်မှာစကန်းတတ်မှာလဲလို့ပြောလို့ရှိရင်မဖြစ်မပြတ်တဲ့ချိန်မှာဒါကတော့မဖြစ်မပြတ်ဆိုတာဘယ်လိုလဲမှမဖြစ်တာနိဗ္ဗာန်ဘယ်လိုပြောလဲမှမပြတ်တာနိဗ္ဗာန်မဖြစ်မပြတ်တဲ့နိဗ္ဗာန်မှာလမ်းဆုံးတယ်ဆိုတဲ့ဖြင့်တဲ့ဖြစ်ပြနေတော့ဘုရားသုံးဖို့တို့ရောက်တာဆင်းနေကြဖြစ်ပြနေကြတော့ဒါဖြင့်ဘုရားသုံးဖို့ရောက်လာလို့ရှိရင်အဲ့ဒီဘုရားသုံးဖို့ကိုဓမ္မတွေကအဆုံးလိုက်လာဖြစ်ပြဆုံးလိုက်လာဆုံးလာတဲ့အခါကျတော့
အခုဖြစ်တဲ့ကတော့အကြောင်းကျလို့အကျိုးဖြစ်ရကြတယ်အကြောင်းကျလို့အခုဟာရဆိုရင်အကြောင်းကျဆက်ပြီးကြလားဖြစ်ဖြစ်ဖြစ်ရတယ်နိဗ္ဗာန်ဆိုတဲ့တရားကဘယ်ကြောင်းမှဒီကံထားတာမဟုတ်သောကြောင့်ပဲတဲ့ဘုရုကြောင့်မှဖြစ်တယ်လို့မဆိုပါဘူးဘုရုကြောင့်မှမဖြစ်တဲ့တရားဘယ်သူကပြောဖြစ်လို့အဲ့ဒါကြောင့်ဖြစ်တဲ့ဆင်းရဲဖြစ်မဖြစ်တဲ့စီရအောင်ကျိုးကြတာဆိုတဲ့စာကိုလေဒီတော့ဘုန်းကတတိကပုဂ္ဂိုလ်အဲ့ဒါရောက်သွားလိုက်တာဆိုတာကိုလေသိကျမ်းရပြန်တယ်သဘောပါအမတန်ရေးကြည့်တဲ့ဖြစ်တဲ့ဆိုတာပေါ်လာလားတိုင်းတာပြန်ဓမ္မကိုမူလတရားကိုပြန်ပြီးကြတာဖြစ်တဲ့အလောက်ခံနဲ့ပြင်းရတာကိုဆိုတော့ဟိုတရားနဲ့စင်မာဒီမြတ်စွာဘုရားနဲ့မိတ်တဲ့သူကြတယ်ဓမ္မတွေလည်းနဲ့ပြောနေတဲ့အတွက်အဲ့ဒါမပါဘူးပေါ့ဗျာတရားနဲ့ကသင်္ဃာတဲ့ဣဇာကံသောကံတို့ဒုက္ခသမာဓိရောက်မှုတော်ဟောတိဣဇာကံတို့သောဣဇံကရရခြင်းဣဇံကပရိယောဂနဘုရားနိဗ္ဗာန်သိဖို့တိဆိုပြီးကြတာဒီပါဠိလေးနဲ့ပြောလိုက်တာပဲခရရရနိဗ္ဗာန်ကိုအញ្ញံဆုံးဓမ္မကုံပြီးနိဗ္ဗာန်ကိုအញ្ញံဆုံးတဲ့အញ្ញံရောက်နိုင်တဲ့ဓမ္မကုံတဲ့တရားဟောပါဗျာနိဗ္ဗာန်အញ្ញံနိဗ္ဗာန်ဓမ္မကုံမရောက်ကြမှာအဲ့ဒါနိဗ္ဗာန်ကိုအញ្ញံရောက်တဲ့အញ្ញံရောက်တဲ့တရားဓမ္မဆုတ်တဲ့တရားဒီတော့ပြောပါဗျာတဲ့သင်စစ်အဲ့ဒီဓမ္မဆုတ်တဲ့နေရာဆိုတာခရရရကိုလွန်ပါပြီသဘောကျဓမ္မဆုတ်တဲ့နေရာမှာခရရရရှိသေးတယ်အဲဓမ္မဆုတ်တဲ့နေရာမှာခရရရဆိုတဲ့သဘောမရှိဘူးခရရရလည်းဖြစ်တဲ့သင်္ခါရနေမှာလားရှိအတ္တမတ္တဆိုတော့ခရရရရှိသေးတယ်မရှိတော့ပါဘူးတဲ့ဒါတော့မိစ္ဆဒုရတာရှိရတယ်ခရရရမရှိပါဘူးဥပ္ပန္နမိစ္ဆတဲ့သင်စစ်ခရရရကိုလွန်တဲ့မိစ္ဆာဥပ္ပန္နယောဂဆိုရင်သင်္ကေတယောဂလေးပါးကိုပုံစံနိုင်တယ်ဆိုတော့အာသောနဲ့ယောဂအတူတူပါပဲယောဂလေးပါးကိုပုံစံနဲ့သင်ရဲ့မြတ်သောဖြင့်မြဲတာမြတ်သောဖြင့်မြဲဆိုတာမဂ္ဂင်7ပါးခန္ဓာကိုယ်ရဲ့ရောက်မှဖြစ်တော့မှတရားဟာမြဲတယ်နော်မြတ်လို့ဆိုရင်မဂ္ဂင်7ပါးမြဲတဲ့လို့ဆိုရင်ဒီဘဝမှာဥမာနဲ့15နဲ့16နှစ်မှာဗုဒ္ဓဘာသာနတ်20လောက်မှာသိက္ခာမှမျိုးကိုသိနေတယ်မဂ္ဂင်7ပါးနဲ့မြတ်သေးတယ်ဒါကြောင့်ဥဇ္ဇန္တဓမ္မစာရီရဲ့သင်္ကေတသင်္ကေတတကယ်တော့ခန္ဓာကိုယ်မှာတရားမြဲတယ်အဲ့ဒါကိုလည်းသိလို့ကြမှာတယ်နော်ဒီဝိနိဗ္ဗာန်ကိုသိတဲ့နတ်လူသိတဲ့မြတ်တဲ့တရားဆိုတာကိုလည်းဓမ္မတွေနိဗ္ဗာန်ကိုမှတ်ထားလိုက်နတ်လူသိတဲ့သာဝများစွာမြတ်တဲ့နိဗ္ဗာန်ကိုပြီးတော့အញ្ញံလို့ပြန်ပါတယ်ဗျာတဏှာကုန်ပြီးတကားကဒါကြောင့်ဘုရားကြီးပြောတာလေတဲ့ဘုရားရှင်ကိုရမေကြီးကသဗ္ဗေဓမ္မာနာရံမှုကိုတာရတယ်ဟောလိုက်အလုံးတော်ပါတဲ့ခန္ဓာရံကတတ်ပြီးရှိရပါတယ်အဲ့ဒါကိုတဏှာမာနဒုက္ခမဆွဲလန်းလို့ရှင်ရပါတယ်ကွာသဘောကျအနာနာတတ်တဲ့တစ်ခုရှိတယ်ပေါ့နော်အဲ့ဒါတဏှာမာနဒုက္ခနောက်ကဘယ်လောက်ရတယ်ဟောတော့အဲ့ဒီရတာတွေကငါအများတော်ဟောတာတဲ့ဒီလိုကြောင့်နဲ့ကိုပြောရမယ်ဆိုလို့ရှိရင်ကွာတဲ့ဝေဒနာသုံးပါးကဆက်ရှိပါဒီကုန်းဆက်တာဒါကြောင့်လည်းဘာလို့ဓမ္မတွေသိတိုင်းပါလေရံကြံကြဝေဒကံဒုက္ခဝဒုက္ခအရိကမဒုက္ခဝသာဓုရေမှာကိုမိစ္ဆာမိတ္တတိဝိရဒမိတ္တတိနိရောဓမိတ္တတိပရိနိမိတ္တတိဝိရတိသာဓုရေမှာကိုနိရောဓမိတ္တတိဥပတ္တံတောအပရိတ္တကံပရိနိဗ္ဗာယတိဒီတရားတွေဆိုတာဒီဝေဒနာသုံးမျိုးဆိုတာနန်းရဲ့ရှိပြီးဒီကလာနေလို့ရှိရင်ကွာတဲ့တဏ္ဍာရတနာသိသွားပါတယ်တဏ္ဍာရတနာသိလို့ရှိရင်နတ်သက်ရှင်ရှိတဲ့ဥပါဒိတိတဲ့ဥပါဒံမလားတဏှာသိရင်ဥပါဒံမလားပါဘူးကွာဒါကြနတ်သက်ရှင်ရှိတဲ့ဥပါဒိတိဘုံဘုရားတရားမှာဥပါဒံနဲ့ဆွဲလန်းမှုမရှိပါဘူးအဲ့ဒီကြတာသိနာကြတယ်ဝိသကံဓမ္မစရိယံဆိုတာသိသိကြဖြစ်ပါတယ်ကွာတဲ့ဝေဒနာသုံးပါးကမလှည့်ရှိပါဘူးဒါကြောင့်ဟောတယ်သဘောကျအဲ့ဒါဒါကြောင့်လည်းနေတာတဏှာဉာဏ်ကုန်ပြီးခရရရလည်းနဲ့ကိုရဖြစ်နေဘူးဒီကအဲ့ဒါကလည်းတော့လည်းကတော့ဝေဒနာသုံးပါးကိုပရမရှိကြဝေဒနာသုံးပါးရှိတယ်ကွာတဲ့ဓမ္မတွေမျိုးလုံးနဲ့ဟောနေတော့သိရတယ်နော်ဝေဒနာသုံးပါးကိုပရမရှိကြညာတပရိဉ္ဇနဲ့သိအောင်လုပ်ပါနောက်သိနာပရိဉ္ဇနဲ့ပွားနောက်ဘာနာပရိဉ္ဇဆိုတဲ့မက်ပေါ်လုပ်ပါဒါကြောင့်လည်းဒကာရမတို့တရားကိုဟောတယ်ဆိုတော့သဘောကျတယ်ဝိမာသုံးပါးကိုသိမှုအရင်ရှိတယ်နောက်ပွားမှုလုပ်ပါ
ဘာကြနောက်ကြတော့ဘယ်တဲ့ပယ်မှုဝေဒနာနဲ့ပတ်သက်တဲ့ဓမ္မကိုအမြဲတမ်းကပယ်မှုလုပ်ပါဒါပြန်သိမှုပွားဖို့ပယ်မှုပေါ့ဗျာဝေဒနာဓမ္မကိုသိကြတာနဲ့သိကြတော့ဖြင့်ဒါလည်းရတယ်ဒုတိယမှုလားတတိယမှုအဲဒီကလုံးသားနဲ့လုံးလို့ရှိရင်ကွာတဲ့ဒုက္ခဝေဒနာဒုက္ခအရုက္ခမဒုက္ခတံပရိညာယသိကြတာတဲ့ပြိဿာနာပြီးနေရင်လောက်ပါတဲ့ဘာကြသိကြတန်ကြာပြီးကြလားသူ့ကိုရင်လက်ဆံပါရဝေဒနာသုံးပါးဆက်ချပြီးကြလားသူ့ကိုလည်းမဆံကြတယ်နောက်ကြတဲ့အခါကျတော့ဖြစ်ရင်ဘွားများတယ်လို့ဒုတိယလည်းဆံပါဘွားများတယ်လို့လည်းမှတ်တာနဲ့နောက်ပယ်မှုလို့ဖြစ်လာမှာပါပဲသဘောကျဒါဆိုရင်သိမှုဘွားမှုပယ်မှုပေါ့ဒါဘုရားကဘုရားခေါ်တယ်ဆိုတာမောင်နေလို့လားဘုရားကကြားဟဲ့တရားဓမ္မတွေတရားကဘုရားဟောတာအဲ့ဒါကိုဘုရားကကြားဟောတာကိုသင်္င်ဆက်ဆက်ပြီးနေတော့ဘုန်းကြီးတရားဓမ္မတွေစိတ်နာမကစပြောသိမှုကစပြောသိမှုကသိမှုပဲလို့တရားဓမ္မတွေဖတ်ကြသိမှုနဲ့ဘွားမှုနဲ့မရောသိမှုနဲ့ဘွားမှုနဲ့မရောဘူးသိမှုဆိုတာကတော့ဘဝသေချာမှာကိုယ်ကသေချာမှာသမ်းပါတယ်လို့ပြောလာရင်အော်ဒုက္ခဝေဒနာကိုသိရင်တော့ဒါသိမှုခေါ်လာလို့ပေါ်လာမှာနော်ဆိုသမ်းတာကျင်းတာလေးတစ်ခုပေါ်လာကိုယ်တဏ္ဍာမှာတစ်ခါကိုဆင်းရတာလာမယ်ကိုကတခါကိုကျဆင်းရတာဒါကဆန္ဒဆင်းရဲခြင်းဒီသမုဒ္ဒရာလုံးနေတဲ့အခါအဲ့တော့ဒီလာတဲ့ဥစ္စာကိုတဲ့သံဃာလာရင်အော်ဒါဒုက္ခဝေဒနာပဲလို့သိတာဘယ်ကလာသံဃာဆင်းရဲခြင်းတာလေးလားအဲ့ဒါကတော့ဘိုးတဲ့ငါပြောတဲ့ကံကရမေကြီးဟောတာကသိမှုကိုဟောတာတဲ့ဝေဒနာသိမှုတပည့်ကြဒါပြန်သိမှုမှာရင်ဓမ္မတွေဒီနေ့ရတဲ့တစ်ခါပြောလို့ဒုက္ခဝေဒနာဆိုရင်ကိုယ်ပေါ်မှာလည်းဒုက္ခဆန်းတာလည်းမပေါ်ဘူး။ဝမ်းနဲ့မှဝမ်းနဲ့တဲ့ဒုက္ခပဲ။ဒုက္ခကနှစ်နေရာပေါ်တယ်ဆိုတော့ပေါ်တဲ့နေရာတွေသိဆိုတော့ဒါဒုက္ခ။ဒါကိုယ်ပေါ်မှာပေါ်တဲ့ဒုက္ခ။ဒါကဝမ်းနဲ့မှပေါ်တဲ့ဒုက္ခ။ဒီလိုတော့သိကြည့်ဆိုတာ။ဒါပြည့်တာမဟုတ်သေးဘူး။ညာကသိမှုပဲရှိသေးတယ်။ကောင်းပြီဒုက္ခရဲ့ပေါ်ရံကလည်းကိုယ်ပေါ်မှာလည်းဓမ္မရတုတ်တယ်ဆဲတယ်ကျင်းတယ်ဆိုတော့ကျင်းလုံးမလားဘူး။အဲဒါကဒုက္ခဝေဒနာလည်းသိတယ်။ဝမ်းနဲ့ရမခံနိုင်တဲ့စိတ်ကလေးမလားဘူး။အဲမခံနိုင်တဲ့ဝမ်းနဲ့ဒုက္ခပေါ်တယ်လို့မှတ်လိုက်တာ။ဒါပြန်ဒုက္ခလည်းသင်္ကေတဒုက္ခကဒုက္ခကြတဲ့ဓမ္မကိုသိတာတော့အမျိုးလုံးနဲ့ငါမတ္တဥပ္ပခါ။နာရကြရမမတ္တ။နာရကြရမမတ္တစိတ်ကလေးဝေဒနာလေးတွေပဲစိတ်နဲ့ဝေဒနာနဲ့တွဲရကြည့်နှခမ်းပေါ်မှာနိုင်ငံများမှတ်တာလေအလျာပေါ်မှာစားတယ်မှတ်တာဖြစ်တယ်ဒါတိုးရမှာလဲဒကာရမတွေဥပ္ပခါဘယ်လိုများပေါ်လာလဲငဝန်းနဲ့မှာဆိုတဲ့အခါကျလို့ရှိရင်ဒကာရမတွေသင်္ကာကြည့်လေအာရုံပုဂ္ဂိုလ်တွေကိုအင်္ဂလိပ်စီပြောလာပဲဆက်ရဥပ္ပခါလေဒါကတော့မပါဘူးလားမရှိမရှိပြောတာတပည့်ကြအခုအိမ်မှာရှိတဲ့ပြည်သူတွေကလည်းမရှိတာပြောကြည့်ဒါပါလေဥပ္ပဒါပဲဆိုတာဒကာရမတွေသူမရှိပြောတာဒီကားလို့ဆိုလို့ရှိရင်လေကနဲ့ပြောတဲ့ဘောမျိုးမဟုတ်ဘူးတပည့်ကြစံကြရပြောတဲ့ဘောလည်းမဟုတ်ဘူးမဟုတ်ပါဘူးတဲ့ဥစ္စာသူသိမရှိလို့သိကြတာတခုရှိတာအဲ့ဒါကြတော့ဘယ်နဲ့ဆိုတာအဲ့ဒီပြောတဲ့မျိုးတွေဥပ္ပဒါလည်းမှတ်တယ်ဝမ်းနဲ့ဥပ္ပဒါပေါ်တယ်ဆိုတာမသိကြဘူးလမ်းရတဲ့ကသင်္ကြန်တွေဓမ္မတွေသစ္စာနဲ့မြင်ရတဲ့မြင်ရတဲ့မှတ်တဲ့ဥပ္ပဒါတွေဘာလည်းငါလည်းမသိဘူးသုက္ကမြတ်တာတွေလည်းဥပ္ပဒါကဖတ်လိုက်တယ်ဒီသူကလည်းဒီလိုပဲအိမ်ကြီးကလည်းရောက်တာဟုတ်ပါဘူးဒီလိုပဲမြင်ရတဲ့စိတ်ကိုပြတ်သွားတာပဲလားဒါပဲမြင်နေသိတယ်ဆိုတာမြင်ရမှတော့သုက္ကမြတ်တာတွေကဥပ္ပဒါကြီးမှတ်ထားတာဆိုတော့သိမှန်တာအတွက်အောင်မြင်ပြီးလို့မှတ်တယ်။ဘာကြသိမှန်တာပါတော့ဘယ်မှာပေါ်ရင်သိတာကိုသိလို့ရှိရင်ညာတကရင်နဲ့သခန်းအောက်မှာပြီ။ဘာကြဘောရတဲ့နေရာမှာကိုသိမှုပြီးတော့ဗါတဲ့ဘုရားကတရားဟောနေတဲ့ပဲတဲ့နေရာမှာကိုသိမှန်တတ်ပြန်ဘုန်းကြီးတို့ပြောလို့လည်းငါးတန်းလည်းသိပါပြီကျမ်းတ်ပါလို့နော်ဒါရတဲ့ဓမ္မကိုပွားမှုလို့လုပ်ကြပါဘူး
ညာတပရိဉ္ဇဉ်တိရဏပရိဉ္ဇဉ်ဆိုတာကတော့ဟောတဲ့ဝေဒနာမတွေ့ရညာတပရိဉ္ဇဉ်ဝေဒနာတွေ့ရဘောတဲ့ဆိုကြတာမတွေ့ရဘူးတဲ့ဘောတဲ့ဆိုကြတာဘာလို့လဲမတွေ့ရဘူးဘောတယ်ဆိုတော့ဘာဝနာတော့မျိုးပြောနေတယ်မဂ္ဂင်၅ပါးဘောတယ်ဆိုတာဘာနဲ့ဘောတယ်မဂ္ဂင်၅ပါးနဲ့ဘောတယ်ဘဝရဲ့သံဃာတွေရင်းနေအဲ့တော့ဘောတဲ့ဆိုရင်သိတဲ့ဆိုရင်သာပြီးတော့မှတ်ပါဘောတဲ့ဆိုရင်ဒါလို့ဆိုလို့ရှိရင်ခဏကညာတပရိဉ္ဇဉ်ကိုတေချာရှင်းရှင်းလင်းပြောလို့ရှိရင်ဒကာရမတို့ညာတပရိဉ္ဇဉ်ဘာပါလို့လဲဆိုတော့ညာတပရိဉ္ဇဉ်ခင်ဗျားတို့တရားနာလို့စတ်တာလို့ရှိတယ်သိရှိတယ်တရားနာလို့စတ်တာညာတပရိဉ္ဇဉ်နဲ့မှတ်လိုက်ပါဝါမှုလို့ဒီကားလို့ဆိုရင်ဒီနှောင်းနဲ့မှန်နိုင်မယ်ဆိုတော့မှဝါမှုလို့ကဘာလဲဒါပြန်သိမှုဒီတရားရမတို့တရားနာမှုပါပဲတရားနာလို့ပဲသိကြတာပေါ့ဗျာတရားမနာရင်သိတာဒါကြောင့်သိမှုလည်းနဲ့တရားနာမှုနဲ့ဖတ်ထွက်သွားပြီရှင်းမလားဘာလို့ဒါလဲသိစက်တဲ့ဒီကလာသွားတော့ဝါမှုအလုံးဆိုတော့ခဏကဘုရားကသံဃာဝေဒနာမတွေ့ဝါရတာကျတော့တစ်ခုကတစ်ခုဝါရတာဟုတ်ဒီတစ်ခုကိုဒီတစ်ခုနဲ့ကြွားရတပည့်ကြဒီတစ်ခုကိုနောက်ကကြွားမှုဖြစ်မလားဘာမှမသိမှုသူတွေကနော်ဒါတော့တဲ့ဘာဝတ္တကသစ္စာဆိုလို့ဘုရားကသိမှပညာဘာဝတ္တကသစ္စာဆိုလို့ဝါမှုနဲ့သုံးတာပါရှင်းရှင်းမှုပါပဲတပည့်ပါကြဝါမှုနဲ့ရှင်းမှုတာသူတွေပဲလို့ဆုံးဖြတ်ကြတယ်ဒါမျိုးဒါပြောခန္ဓာကိုယ်ထဲမှာမသိမပေါ်ဘူးဆိုတာလေကနှဝေဒနာပြန်မပေါ်ဘူးဆိုတာလေသဘောကျဒုက္ခနာရတဲ့ဝေဒနာသိညာရတယ်ဝေဒနာဒီမှာလည်းရှိတာဒီမှာလည်းရှိတာသဘောကျအဲ့ဒါဘောဓရုပ်ကဝေဒနာမဖြစ်မပြောင်းဘူးလို့ဟောတဲ့တုံးလို့ဆိုတော့သင်္ကာရိပုတ္တရာရဲ့သူဒီကနခသင်္ကာရိပုတ္တရာရဲ့သူဒီကနခမဝေဒနာမပြောင်းဘူးသူဆက်ဆက်ပေါ်တယ်ဖုံးဝေဆိုတာဝေကြည့်ကြတဲ့သုဒ္ဓရကဆိုတဲ့ဒီဒီတစ်ခုထဲမှာသင်္ကာရိပုတ္တရာကလည်းမနန္တုအတ္တိပြဘာသာကံဒီဆရာကြီးရဘုရားကြီးအောင်ကြားတဲ့ခါကျတော့ဘုရားကအဲ့ဒီပြည်ကြီးကမြို့တဲ့ဥပါဒေဆိုပြီးကာလဘဝမျိုးတော့ဒီကသင်္ကာရိပုတ္တရာနောက်ကဆိုဓမ္မဝဆိုပြီးယပရိခာပြီးကြတာနောက်ကဒီကနခဆိုတဲ့ပုဂ္ဂိုလ်ကသင်္ကာရိပုတ္တရာသူငါဥပ္ပိပဲဘောရမနာလိုက်ကြတော့ခဏရဒီဘာနဲ့ဖြစ်တယ်မသိရဘူးဘာသာမှလည်းမကြားရဘူးဒါနဲ့ဒီလိုက်မှတောင်းလိုက်ဆိုတော့အဲ့ဒီကြည့်ကြည့်တော့ဘုရားရောသံဃာတို့တရားရဖတ်ဘုရားထိုင်နေတာတွေ့တယ်ဆိုကြမှာသူ့ကိုဘုရားနဲ့မရှိပါနဲ့ကွာဒီကနေ့ခဆိုပြီးကြတာဝေဒနာကိုပြတ်ဟောဒီကနေ့ခလည်းဝေဒနာဟောတာဝေဒနာဟောတဲ့ဝေဒနာကြားတဲ့မမှတ်ထားကြအောင်ဆိုဒီကမှာအစုကံဝေဒနာရှိနေလို့ရှိရင်သိညာဝေဒနာမပေါ်ဘူးတပတ်ပြကြအစုကံဝေဒနာထုတ်သွားရင်တော့သိညာဝေဒနာပေါ်တော့တပတ်ကြအစုကံဝေဒနာမထုတ်သေးရင်သိညာဝေဒနာပေါ်ဝေဒနာတစ်ခုတစ်ခုကဒုက္ခပေါ်ဒုက္ခမပေါ်ဘူးကွာဒုက္ခပေါ်ဒုက္ခမပေါ်ဘူးကွာတပတ်ကြအဲ့တော့ဘုရားတော်ကတို့ဒီကဒုက္ခပေါ်နေတယ်ဒီကဒုက္ခနဲ့ရှိရမှာကျင့်နေတာဒုက္ခဒုက္ခကျင့်နေတယ်။နောက်ဆိုတာဒုက္ခကိုမှတ်ပါ။မှတ်တော့မှတ်ပါလေနော်။အဲ့တော့ဒီကဒုက္ခဝင်လာလဲရှိရတော့မယ်ဆိုတော့ဒုက္ခနဲ့ဒုက္ခကျင့်ပေါ်နေမှာမပေါ်နိုင်တာကိုလည်းဒီကမခသိချာဖရားကဟော။ဒါကြောင့်နောက်တော့ဘာမှမသိဘူးဘုန်းကြီးကျင့်ကြတာ။အဲ့ဒီကတော့ဟောနေရမှတန်တယ်ဝေဒနာတွေသိပြီကမင်းသိပါကွာ။ဘာမှလည်းဆိုကြတော့ဝေဒနာမတွေ့ဘူးနဲ့ကွာ။ဝေဒနာမတွေ့ဘူးနဲ့ခရရရဆိုတော့သိပြတွေ့ပြီ။ဝမ်းရတဲ့သင်္ပါတွေ့ရ။အပြတ်ကိုတွေ့ရမယ်နော်။ဘာကြောင့်လဲဆိုတော့ဒီကဒုက္ခဆိုတော့ဒီကရှိတာကဒုက္ခဖြစ်နေတော့ဒုက္ခနဲ့ဒုက္ခပြန်နိုင်တယ်။ဒါတစ်ခုဖြစ်ရင်တော့တစ်ခုပြရမယ်ဆိုတော့ဒီတစ်ခုကခရရရဖြစ်ရမယ်။ဟုတ်လား။ဒါခရရရမြင်တယ်တရားဖြစ်ရ။သဘောပါလား။ဒါပြန်ဒီကခရရရနောက်ကဘက်ကဘုရားရမြင်နေညာဆိုတော့မကံဖြစ်ဘူးလားသဘောပါကြအဲ့ဒီလည်းဝေဒနာမပြညာလည်းသိကြဒါပြန်ဘွားများတဲ့ဆိုဝေဒနာမတွေ့ဘူးလေလို့အတိအကျဆုံးတဲ့ကိုစတယ်ဘွားများတဲ့ဆိုမှာဒါတွေ့ရဘုရားရတွေ့ရမှာဘုရားကငါရရပြတ်တာစကားလို့ဝါစာကိစ္စပြအောင်လုပ်နေတာသင်္ကြောက်ပြီးသားကိုတွေ့ရကြောက်ပြီးလို့သိရမှာ
ပြက်ပြီးလို့ရှိရတပတ်ကြကောင်းပြီရဲ့ဓမ္မတွေတဏ္ဍာမှာဒီလိုတဲ့အတိဒီကားလို့ဆိုရင်ဝေဒနာတွေ့တာလားဝေဒနာလေးပြက်မှုကိုတွေ့တာပြက်မှုကိုတွေ့တယ်ဆိုဒီကပြက်မှုဒီကသိရှိတော့ကြဒီလိုငါပါမပန်းကဒါနဲ့ဒီမန္တာသိနေတော့သူ့ကိုနမတမေကံဘာလဲဝေဒနာသိတာကဘာသိတာလဲလက်ပြတာကိုသိနာကဘယ်မှာတော့ဝေဒနာသိဘောနာတဲ့ဆိုကြတော့အဲ့ဒါကြောင့်ဟောသတိဉာဏ်သုံးပါးကိုအငုတ်ကိုပါပြီးတော့မှသိတာဟောတယ်ဘောပါကြအဲ့ဥပဒနာမှာအင်းရတော့သူသူကြောကြောခြားခြားနာသိပါလို့ပြင်ဓမ္မတွေဘယ်နည်းနဲ့မှမပေါက်မရမရှိဘူးဆိုတာပြန်ဆုံးဖြတ်ချက်ပေါက်ရလိမ့်မယ်တဲ့ဘုရားလည်းဆက်မှာသမဏလေးပြင်မရှိဘူးဘုရားလည်းဆက်မှာလုပ်ကြလို့တပည့်ကြဘုရားနာမလို့လည်းလုပ်ရမယ်လို့ဆိုတာလေဘုရားဆန္ဒပါဠိတော်မှာပါကြတယ်မာဝရဏကသုလဝရဏတုံးမှာသေချာဟောပါတယ်ဒါနဲ့လည်းဝါရဏတို့ဝမ်းရတဲ့အချိန်မှာဝိညာဉ်နှစ်ခုကြံကြလားမကြံဘူးဘာနဲ့ဒီလိုကားလို့ဆိုရင်ကြောင်းနေတာလည်းဆိုတော့အပြည့်နဲ့နဲ့နဲ့ကြောင်းဘာလို့ကြအပြည့်နဲ့နဲ့နဲ့ဒီအပြည့်ဆိုတာလည်းပြည့်ဆဲမတွေ့ဘူးနော်ပြည့်ပြီးနဲ့နဲ့နဲ့သွားပြီဘာနဲ့သွားတွေ့တာပြည့်ပြီးနဲ့နဲ့နဲ့သွားတွေ့တော့ခါကြလို့ရှင်းရင်ဓမ္မတို့ပြည့်ပြီးကဒီနိစ္စဆိုတော့ဟုတ်တာဒုက္ခဆိုအနတ္တဆိုအားဒါဖြင့်ဓမ္မတို့နှလုံးထဲမှာဒီကအခုနှလုံးနဲ့နှလုံးသွင်းတာနှလုံးသွင်းလို့တပတ်ကြမဟုတ်ငါးပါးပါလားနှလုံးသွင်းတယ်တဲ့ဒီနှလုံးသွင်းလိုက်တာအပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်အပြည့်ရှိတယ်အပြည့်ကနှလုံးသွင်းတယ်နှလုံးသွင်းမှာမှန်တရားဓမ္မတွေဘယ်ကဝေဒနာကိုတော့ဟောထားတယ်ငါကလည်းငါဟောထားတယ်ဝေဒနာရှိမှန်းလည်းသင်ရတယ်ရှိတယ်နှလုံးသွင်းလိုက်တဲ့အခါကျတော့ဝေဒနာတွေအပြည့်နဲ့မှန်တယ်လေအပြည့်ရှိတယ်အပြည့်ရှိနေသွားပြီးတိုက်လိုက်တဲ့အခါကျလို့ရှိနေတာဘက်ကကတရားမယ်ဆိုတော့ဘာမှညှင်းနေကုန်မလို့တော့လေသေးရလားအမှန်ဘုရားတော်တွေဓမ္မတွေအမှန်ဘုရားတော်တွေဆိုတော့ဒါဆိုလေးလေးနဲ့နဲ့မှတ်သားလို့ဟုတ်ပါဘူး။တပည့်ကြ။ဒါတော့လည်းဒီဓမ္မတွေနဲ့ဆိုရင်ဘွားမဲ့ရမယ်ဆိုတဲ့ဖြင့်ဓမ္မတွေအပြည့်နဲ့နဲ့တောင်းအောင်ကြောက်လို့နေတာ။ဝေနာသုံးပါးကပြန်အပြည့်တွေမပြဘူး။အပြည့်တွေပြတယ်ကြတယ်။ဒါဓမ္မတွေကဒီကနှလုံးသွင်းကလည်းအပြည့်ကိုပဲသိကြည့်သေးတယ်။မှန်ပါဘူး။တပည့်ကြ။ဘယ်လိုလဲ။အပြည့်ကိုလည်းဓမ္မတွေကသိကြည့်ကြတာပြောလိုက်တဲ့ခါကြလို့ရှင်းရင်အပြည့်မဲ့တို့ဘုရားရဲ့ဆံပါအဲ့ဒါနှလုံးသွင်းတယ်မှန်လို့အပြည့်ရှိတယ်အပြည့်ရှိအပြည့်ရှိမှအပြည့်ရှိအသွားတိုက်မတိုက်ဘူးလားဒါလည်းဒါကနဲ့ဆိုကြတာဘာသာတော့ဘုရားနာလို့လည်းဝေဒနာမှန်သိကြပြီဟုတ်လားဘုရားနာလို့လည်းဝေဒနာမှန်သိကြပြီကိုယ်လည်းဝေဒနာနဲ့ဝေဒနာသိနေတယ်လေရထားပါတော့ဝေရပုဂ္ဂိုလ်နော်ဒါကနှလုံးသွင်းကဒါဖြင့်တရားဓမ္မတို့ဘုရားနာမှုကိုယ်နဲ့လည်းပတ်တဲ့ဘုရားရဲ့နာမှုနှလုံးသွင်းကလည်းပြည့်စုံတယ်ပြည့်စုံမှုဆိုလို့ရှိရင်ဒီပုဂ္ဂိုလ်သိရမယ်ကွာလို့ပြောတယ်ဟုတ်ပါဘူးသိရမယ်သဘောပါကြဘာမလို့ဒါဖြင့်ဘုရားဓမ္မတို့တရားနာမှုမပွားများရမယ်ဆိုတဲ့ဥစ္စာကမဟုတ်ဘူးဒါမှမဟုတ်ပွားများလိုက်တဲ့ခါကျတော့ဝေဒနာသုံးပါးကပြည့်နေကြလားအပြည့်တွေပဲပြည့်အပြည့်တွေပြည့်နေလို့ရှိရင်တရားဓမ္မတို့ရိုးရိုးပြောကြပါလို့ဆိုအပြည့်ပြည့်လို့ရှိရင်ဉာဏ်သုံးဉာဏ်တစ်ခါတော့ဝင်လာနော်အပြည့်ပြည့်လို့ရှိရင်သမထနာဉာဏ်နဲ့ဝင်လာတယ်ဥဒယဉာဏ်နဲ့ဝင်လာတယ်သင်္ကန်းဉာဏ်နဲ့အပြည့်ပြည့်ဆိုသင်္ကန်းဉာဏ်နဲ့ဝင်ဒါကြောင့်အဲ့ဒီသုံးခုကိုပေါင်းပြီးတော့လာဘုရားကအနတ္တလက္ခဏာပုဂ္ဂိုလ်ဆိုတော့ကွာရမရှိသေးတယ်အဲ့ဒါရသတိတိုင်ဉာဏ်ရတာပါပဲတပည့်ကြအပြည့်နဲ့နဲ့တွေ့လို့ရှိရင်ဗာဉာဏ်ရရသတိတိုင်ဉာဏ်အဲ့ဒီဉာဏ်ကိုကြားလာလို့ရှိရင်ရသတိတိုင်ဉာဏ်ကိုငါကြားနိုင်လို့ရှိရင်မင်းတို့ဒီဆမ်းလို့ဖွဲ့ကြံလို့ရှိရင်ကွာတဲ့သမဂနာဉာဏ်ဆိုတော့လည်းရှိပဲကွာဥရိယဉာဏ်ဆိုတော့သင်္ကန်းဉာဏ်ဆိုတာသင်္ကန်းဉာဏ်နဲ့ကျန်တာတွေပုံဝင်လာတယ်ဆိုရင်အဲ့ဒီသုံးခုကိုပေါင်းခေါ်လို့ရှိရင်ယထာဝိတ္တဉာဏ်လို့ခေါ်လာတယ်ရှင်းမလားဉာဏ်သုံးခုပေါင်းခေါ်လိုက်တော့ဗါတယ်သမဂနာဉာဏ်ဥရိယဉာဏ်သင်္ကန်းဉာဏ်ကိုပေါင်းခေါ်တယ်အဲ့ဒါကြောင့်ဘုရားကဒီယထာဝိတ္တဉာဏ်กว่าတယ်အပြည့်သမဂနာဉာဏ်ဆိုတာကအပြည့်သုံးတတ်တာပဲအဲ့ဒီလိုဆိုတာကရှင်းတဲ့ပြဆိုတာလည်းဒါပဲကွာ
နောက်ဆုံးနေ့ကြတော့အပြည့်အစုံမြင်ပါတယ်ဆိုတာမှသိပြီးဆက်ဆက်မှန်တာတဲ့နတ်တရားသဘောကျအဲ့ဒါကြောင့်ဒီကဒီဉာဏ်ကိုပေါင်းခေါ်ရင်မနဲ့ဆောင်းခေါ်ရင်သမဂနာဥဒယပြသင်္ကားလို့ခေါ်ဆောင်းခေါ်ရင်သင်္ကားမှကြောင်းခေါ်လိုက်တဲ့ပေါင်းခေါ်လို့ဆိုရင်ခင်ဗျားတို့ကတော့အပြည့်မြင်လို့ရှင်ရတဲ့ဘုရားဉာဏ်တလုံးနဲ့မှတ်လိုက်လို့ပြီးတာပါပဲသဘောကျပေါင်းတာနဲ့စိတ်ကြတော့မထူးပါဘူးပြမလားဒါဒါဖြင့်ဓမ္မတို့ဒီလိုပြည့်စုံနေရတာမျိုးဒီကစားတာဓမ္မတို့ရှိလာမှာမများဘူးဒီကပြိမာကရင်မျိုးပွားရမှာကိုပြိမာကရင်မျိုးတော့ပွားမှုများများလောက်ရမယ်ဆိုတော့လောက်ကြတော့ဆိုရင်ကိုကစကားလိုက်ဆက်လို့ရပါမလားဘာမှမရတယ်သူဘာလို့တတ်တာဖြစ်တာကိုအဲ့ဒီပွားများရဲ့ခါကျတော့ဓမ္မတို့ကြားလို့ဆိုလို့ရှိရင်ဒီဟာကြီးကိုအပြည့်ကြည့်နေရတော့အိမ်ကျမသားတို့ဆန်းတော့မကြည့်ချင်လို့ဒီမှာတော့ပြည့်စုံနေရတော့သိနေတယ်မကြည့်ကြတော့ဘုန်းကြီးရင်ပြောတာမိဘညာညာလို့ပြောလို့မကြည့်ကြအောင်မောင်းလာတာပါမိဘညာညာတဲ့မှာဓမ္မတို့အာရုံဝါတော့ဘုရားတာသင်္ဃာဘုရားတရားမရှိဘူးလားအာရုံဝမရှိဘူးမိဘညာတခါတော့ဒီဆန်းကတော့သုံးညာပါတာပဲကွာဒါကမှသိတာမှန်ပါဘူးဘုရားဟုတ်တယ်ဟိုစင်တော်လေးကဘယ်လိုဉာဏ်ကြောင်းဟောတာလဲမိဘညာတော့ဝင်လာတာပဲကွာတပည့်ကြဒါကြောင့်ဘုရားအရုံးမိဘနာလည်းမိဘနာတော့ပုံမှန်ပါတယ်လို့မှတ်လာဒါကြောင့်ဒီပြည့်မြင်ပြည့်မောင်းဆိုပြီးဘုန်းကြီးတွေကသုံးထားတယ်ဆိုတာကဘုရားတော်နဲ့ဆက်အောင်သုံးထားလိုက်တပည့်ကြဘုရားလည်းမပြောရဘူးဒါကြောင့်ပြောတယ်ဆိုသူကရတဲ့ကနာမနဲ့သုံးညာဝင်လာဘူးမိဘနာနာနဲ့သူနဲ့ကသုံးညာဖြစ်သေးဘူးလားတပည့်ကြဒါဖြင့်ဓမ္မတို့အပြည့်နဲ့နဲ့ဖြင့်တက်သွားတာဖြင့်ဒါဘာဝကကိစ္စအလုပ်ပဲဆိုတာဖြင့်ရှင်းမသွားဘူးလားဒါမျိုးတဲ့ကလည်းမုန်းတယ်နဲ့ဆရာဘုန်းကြီးကဟိုးခင်ဗျားတို့ကြက်ကလေးမုန်းနေမှာတဲ့ဓမ္မတို့ရှင်ရဲ့တဲ့ကြက်ကလေးမုန်းနေမှာတဲ့ဓမ္မတို့ရှင်ရဲ့တယ်ရှိမုန်းတယ်လို့လည်းခင်ဗျားတို့မတူဘူးဒီကနာကပြနေမှာတယ်မုန်းတယ်ပြနေမှာငါလည်းတော့တာမုန်းတဲ့ပုဂ္ဂိုလ်လည်းပြတယ်ကဒါလည်းဓမ္မတို့မုန်းတဲ့သူရှိသူကလာနေရတဲ့ချိန်မှာပါတယ်တချို့ကမုန်းတဲ့သူကလာလည်းတဲ့ပုဂ္ဂိုလ်ကမရှိရင်ဘူးဆိုစပြီးဘယ်နဲ့မှအနာဂတ်ဥပဒေတွေကပြန်စနေရတယ်ဘယ်လိုလဲညာတာဒါကြောင့်အလုပ်တဲ့ပုဂ္ဂိုလ်များဖြင့်ပြန်စားရတယ်ဆိုနေကြခင်ဗျားတို့တစ်ခါတည်းနဲ့ပြီးရမှာနှစ်ခါတည်းနဲ့ပြန်အပြန်မခါမှနဲ့မုန်းနေနဲ့ပဲစိတ်နဲ့ပဲသိတဲ့ရှိအပြည့်လို့နော်မောင်းတယ်ကလည်းမှာပါလို့ဒီစိတ်နဲ့လည်းရှိနေဉာဏ်တက်တယ်မုန်းတာကိုကိုယ်ကတော့တပတ်ကြဉာဏ်တက်တယ်မုန်းတာကိုတက်ကမုန်းတာနဲ့ပဲပြင်းလာပြီးကြည့်လာပြီးဆိုတက်ရတယ်ကတော့ဝင်လာလို့ဆိုရင်ဉာဏ်ပြန်ကြပြီသမထနာပြန်ရောက်ဒါတော့ဉာဏ်ပြန်ဆင်းသွားတယ်မနာဘူးလားအမှန်နာရတာပဲတဲ့အဲ့ဒါကြောင့်ပြန်ပြီးကြတာမဆုံးပါနဲ့ဆိုတာလေလုံးလုံးနဲ့ပုဂ္ဂိုလ်တွေမျိုးသိသာမှာသဘောပါကြ။ဒါနဲ့ဖြင့်မုန်းရတဲ့သူရှိနေတော့ကိုမုန်းတဲ့တွေကလည်းဓမ္မတို့လွတ်တင်ပါဘူးလွတ်တင်ပါလို့ဆိုတော့ကမောင်နဲ့စဉ်းစားကြည့်ကြတာဘာမှလွတ်တင်တာတော့ဆိုတော့ဘာမှလွတ်တင်တာဆိုတော့ဒီကလေးကမုန်းညာတဲ့သူကနော်မောင်နဲ့ဆိုရအောင်မုန်းတာတဲ့ပုဂ္ဂိုလ်ကမုန်းစိတ်ကမြတ်တာညာဆိုတော့ညာကုန်တဲ့မှာဆိုဒီလိုမလားဘူးလွတ်တင်တာတော့ဆိုတော့ဘာပုဂ္ဂိုလ်ကတော့ပါတယ်အဲ့ဒါမုန်းစိတ်ကမြတ်တာညာဆိုတဲ့ညာသံဃာရုပ်ကညာအမိလောမညာတွေကဓမ္မညာကျိုးကြည့်တော့ကြောင့်မလို့ကျတဲ့ညာကြီးပဲမှတ်လားဓမ္မညာနဲ့ပုံမှန်သွားတာဒါကြောင့်ရထဘုဒ္ဓညာမေဂိညာညာမလို့ကျတဲ့မညာကိုပြီးတာတပည့်ကြအခုနေဆိုတာကသဘောပါဒါတော့ဒီကတော့ဓမ္မတွေမှာအားလုံးနဲ့ဆိုရင်သုံးညာနဲ့ကတက်လိုက်ဆိုလဲဘုညာတွေပြောရင်လည်းမှတ်လိုက်တာတပည့်ကြဒါတော့လည်းသုံးညာကိုတက်လိုက်တော့တဏ္ဍမကရထဘုဒ္ဓညာမနမကသုံးညာပါညာမောင်းညာဆိုတော့ဓမ္မတွေမသိကြဘူးလားဒါဆိုဒီညာရှင်တွေလည်းတိုးပြီးကြလားဒီဒါတွေဝင်နေဆိုတာကိုလည်းသိကြတော့ဒီကနေ့ကဆိုဒီညာသုံးညာနဲ့ကလုံးဘာကြဘာမှမဆိုတဲ့နေရာမှာဓမ္မတွေဘာမှဒီကိစ္စပြီးလို့ရှိရင်တယ်မှုကိစ္စဆိုတာမလားတယ်မှုကိစ္စဆိုတာကမနေ့ကပြောခဲ့ဓမ္မတွေအနာရီ
ဥပဒနာဉာဏ်ကိုပြီးတော့နိုင်ငံမလာသေးဘူးရတ္တပဒဉာဏ်နဲ့သိက္ခာဉာဏ်တို့ဟာခန္ဓာဆုံးရသမာဓိဆုံးတယ်နိဗ္ဗာန်မမြင်ပါဘူးလို့မနေ့ကပြောဘူးပေါ်မှုဉာဏ်လာတဲ့အခါကျတော့ခန္ဓာလည်းဆုံးသမာဓိနိဗ္ဗာန်လည်းပေါ်မှုဉာဏ်ကြမှာရမယ်ဒါကြောင့်ဒီဖြစ်တဲ့ဘုရားရဲ့ဓမ္မတွေဖုံးအောင်လိုက်ကြတယ်တော့မလိုက်ကြဘူးလားဖုံးအောင်လိုက်တဲ့အခါကျတော့ဘုရားရဲ့အဆုံးဆိုတာဘုရားရဲ့ဆိုတာပုံမှန်ကြောက်ပုံမှန်ကြောက်ကဆုံးရတဲ့အခါကျတော့ရှင်းရှင်းဒါကဓမ္မတွေမကုံမကြောက်တာတော့သိရတယ်ပုံမှန်ကြောက်ကဆုံးတယ်မကုံမကြောက်တာဘာခေါ်ကြနိဗ္ဗာန်ကြတာမှာခန္ဓာနဲ့လုံးလုံးတယ်ဒါကဓမ္မဘုရားရဲ့ဓမ္မတွေဖုံးအောင်လိုက်ကြတယ်တော့မလိုက်ကြဘူးလားဖုံးအောင်လိုက်တဲ့အခါကျတော့ရှင်းရှင်းဘုရားရဲ့အဆုံးဆိုတာဘုရားရဲ့ဆိုတာပုံမှန်ကြောက်ပုံမှန်ကြောက်ကဆုံးရတဲ့အခါကျတော့ရှင်းရှင်းဒါကဓမ္မတွေမကုံမကြောက်တာတော့သိရတယ်ပုံမှန်ကြောက်ကဆုံးတယ်ပုံမှန်ကြောက်ကဘာခေါ်ကြနိဗ္ဗာန်ကြတာမှာခန္ဓာနဲ့လုံးလုံးတယ်တပည့်ကြဓမ္မရောဓမ္မကတော့ဘောဓဓမ္မပတ်တဲ့ဒုတိယဓာတ်လုံးလုံးသက်သာနိဗ္ဗာန်ရောအဲ့ဒါကြတော့ဘာဟာနာပရိညာတပည့်ကြဘုရားရဲ့ပရိညာပေါ်လို့ဘာဟာနာပရိညာနဲ့မသိဘူးဒုရဏပရိညာကဟောလိုက်ဒါကနိုင်ငံဆိုင်လာတဲ့အခါကျဒီဖြစ်တဲ့ကိုဆုံးကြတဲ့အခါကျတော့ခန္ဓာလည်းတယ်ဓမ္မနိဗ္ဗာန်ရောမတ်လာပြီကတည်းကအဲ့ဒါကြတော့ဘာဟာနာပရိညာနဲ့ဆိုလိုက်တာဒါပြန်ဟောအောင်လိုက်ဆိုလို့ရှိရင်ဘာနာပရိညာဖြစ်မှာရှင်းပါလားအဲ့ဒီကတော့ဘာကြည့်တယ်ကတော့ဘာလို့လဲကတော့ဘာလို့ဆိုလာတယ်မဲ့တော့ကိုဘုရားကမသိချင်ပါဘူးဆိုရရတယ်ဒါပြန်လာတော့ဘုရားမျိုးတုံးပြန်စားတယ်အစကပြန်ပြီးတော့နည်းနည်းပြောလိုက်ပါတဲ့သောတာပန်ကြည့်ရင်ဘယ်လိုရေးလို့ကိုယ်နဲ့ဟဲ့ပါတယ်ရအောင်မနာမှာကမလုံးနဲ့မှမှုသင်္နာမှာကပါတယ်မနာမှာကပါတယ်ဒီမဆုံးနဲ့ပြောရင်ပါပြရသောတာပန်ကြည့်ရမယ်ဆိုတာဆရာကလည်းဟောစင်္ကာရိပုဂ္ဂိုလ်အားလည်းဟောစင်နာလည်းသုံးရပြန်ဟောနေတဲ့အတွက်တန်တရားမရှိဘဲနဲ့ပြောကြပါရှင်းမလားအဲ့ဒီလိုဒီလိုပြောကြအောင်